major health issue for the older adults. Because of these emerging health problems, the International Association of the Study of Pain, IASP, launched in 2004 the initiative of the Global Year Against Pain with the theme Pain Relief Must Be a Human Right. And with the aim of sensitizing government and public institutions and the private about the need to place the necessary resources to support research, diagnosis, and treatment of pain as a universal level. October 17 is a World Pain Day promoted by the IASP and WHO since 2004 to draw the global attention to the urgent need to the better pain relief. The World Health Organization declares that chronic pain is a disease and its treatment a human right. And as part of the Global Day Against Pain activities, by commemorating with IASP, MSSP has organized this hybrid symposium on integrative pain care in clinical practice for medical personnel. With this symposium, we aim to improve quality of pain care in Myanmar by better understanding and management of the chronic pain with the integrative approach. Four eminent speakers, Professor Siayi Umientao, Emeritus Professor in Orthopedics, Professor Kim Yo-la, Professor and Head of PMR, University of Medicine 1, Professor Tan Win-Yung, Professor and Head of the Geriatric Medicine, University of Medicine 1, and Professor Kim Mei-tin, Professor and Head of the Obstetric and Gynecology, University of Medicine 1, will talk about different aspects of the chronic pain management. I'd like to thank all the participants who attended this event, and I do hope that all of you here will have the very knowledgeable and the up-to-date information from all the speakers, and this can help you to have a better practice towards chronic pain management. Lastly, but not the least, I wish to express my gratitude to the Zydus Cadila pharmaceutical industry for supporting this educational activity. Thank you very much. Thank you, Mama Professor Pipule, for your opening speech. May I invite our chairperson, Sayaji, Professor Mientao, for your introductory remarks. MSP Okata Populea introductory remarkမှာပြည့်ပြည့်စုံစုံပြောထားပြီးတော့ကျွန်တော်အနေနဲ့အများကြီးပြောစရာတော့မရှိပါဘူး။ဒါပေမဲ့ဒီမှာတက်ရောက်ကြတဲ့ဆရာကြီးဆရာမကြီးတွေရောဆရာဝန်ငယ်တွေရောအများကြီးရှိကြတဲ့အတွက်ကြောင့် attending စီကြည့်လိုက်ဆရာဝန်တွေပဲများတယ်။အမှန်တကယ်ကျွန်တော်ရဲ့ရင်ထဲရဆန္ဒဖြစ်ချင်တာ nurses တွေအများကြီးရှိဖို့လိုတယ်။ We need pain nurses. No, they are more related and more close to the patient. They are the primary caregiver. No, primary caregiver. We need to train more nurses. No, lower area. General, the people train low in it. The Geranja General MSP we very inclusive of multidisciplinary specialties plus our primary care physician in the community and primary care nurses ဒါတွေအကုန်လုံးပါဝင်ပြီးဖွဲ့စည်းထားတာဖြစ်ပါတယ်အဲ့တော့ဒီလိုမျိုး CME education program တွေလုပ်တဲ့အခါမှာကျွန်တော်တို့ nurses ရဲ့ component ကိုအများကြီးမြင့်တင်ပေးလို့ရမြင့်တင်ပေးစေခြင်းနဲ့နောက်ခါဆိုလို့ရှိရင်တော့တာဝန်ရှိသူတွေနဲ့ nurses တွေကိုလည်းဖိတ်ပေးဖို့ကျွန်တော်မြတ်တာရက်ခံပါတယ်ဒါတစ်ခုပေါ့လေနောက်တစ်ခုကကျွန်တော်တို့ရဲ့ MSSP ကတော်လေးခီးရောက်ခဲ့ပါပြီ15နှစ်တာခီးကိုရောက်ခဲ့လာပြီးတော့ရှေ့က
ဥဆောင်ရွယ်ပြုခဲ့ကြတဲ့ဒီမှာဆိုဆရာကြီးမြင့်သိန်းတို့မမတော်မီမီချိုတို့ရှိကြတယ်သူတို့ရေစတင်ပြီးတော့တန်တီပေးခဲ့တဲ့ pain clinic နဲ့အခု MSP ဆိုတဲ့အဖွဲ့အစည်း International Association of Study of Pain မှာလည်းမြန်မာ chapter အနေနဲ့အတိမတ်ပြုခံရတဲ့เนาะကျွန်တော်တို့ရဲ့ very first integrated specialist society under Myanmar Medical Association မှာအဲ့တော့ဒီဟာကိုကျွန်တော်တို့တွေလောက်ခဲ့တာကြာပြီဖြစ်တဲ့အတွက်ကြောင့်နောက်မျိုးဆက်တဲ့တွေအနေနဲ့ဆက်လက်ပြီးတော့ထံပိုးပေးကြဖို့เนาะဆက်လက်ပြီးထံပိုးပေးကြတော့ဒီတဲ့ပို့ပြီးအောင်မြင်အောင်လည်းဝိုင်းပြီးလုပ်ပေးကြဖို့တိုက်တွန်းလိုပါတယ်တကယ်တမ်းကျွန်တော်တို့အခုဒီမှာ speakers အနေနဲ့ပြောကြမယ်ဆရာကြီးဆရာမကြီးတွေက we are not the pain specialists ကျွန်တော်တို့ဝန်ခံတယ် we are not the pain we are not the expert in the pain subject we need pain physicians တကယ် pain ကို specialize လုပ်ပြီး voluntarily dedicated လုပ်တဲ့ physicians တွေမွေးထုတ်ဖို့လိုပါသေးတယ်ကျွန်တော်တို့မွေးနိုင်တယ်လို့မွေးခဲ့တယ်ဒါပေမဲ့ကိုယ့်ရဲ့ own professional ကိုလက်လွတ်ပြီးတော့လုပ်လို့မရတဲ့အနေအထားဖြစ်တဲ့အတွက်ကြောင့်တကယ် pain medicine ပေါ် dedicated မလုပ်နိုင်နိုင်ငံတကာမှာဆိုလို့ရှိရင် pain medicine is one specialist entity အနေနဲ့ departments of the pain care departments of the pain medicine faculty of the pain medicine ဆိုပြီးအသီးသီးက region မှာရှိနေကြတဲ့အချိန်မှာကျွန်တော်တို့ဒီမြန်မာနိုင်ငံမှာဒီလိုပဲစုပေါင်းပြီးတော့ဝိုင်းဝန်းမြေတောင်မြောက်ပေးရတဲ့အဆင့်မှာပဲရှိသေးတဲ့အတွက်ကြောင့်နော် we are aiming to have our own pain physicians in our country for our people ရှိဖို့လိုပါတယ်အဲ့ဒါလေးကိုကျွန်တော်တို့အခြေအနေပေးတာနဲ့အမျှပေါ့လေဒါလေးကိုစောက်ချပြီးလုပ်ပေးနိုင်တဲ့ interest ပေးမဲ့လူငယ်တွေကိုကျွန်တော်တို့မြင်ကျင်တယ်တွေ့ကျင်တယ်သူတို့မြေတောင်မြောက်ပေးကျင်တယ်ကျွန်တော်တို့မှာနိုင်ငံတကာအဆက်တွေလည်းရှိပြီးဖြစ်တဲ့အတွက်ကြောင့်ဒီ pain medicine ကိုစောက်ချပြီးလုပ်ပေးနိုင်မဲ့လူငယ်တွေပေါ်ထွက်လာမယ်ဆိုရင် we are welcome all of you ပါနော်အဲ့တော့ကျွန်တော်အနေနဲ့အချိန်ကိုငဲ့ညာသွားပြင်နောက်တစ်ပွဲရလည်းရှိနေသေးတယ်ဆိုတော့ကျွန်တော်အနေနဲ့ speaker အနေနဲ့ရောနော်အခု chair person နဲ့ရောကျွန်တော်တောင်းယူဆောင်ရမှာဖြစ်တဲ့ကြောင့်ကျွန်တော်ရဲ့ presentation တွေကိုဆက်ပြီးတော့နော်ပြောကြားခွင့်ပြုစေလိုပါတယ်နော်အားလုံးလည်းကျေးဇူးတင်ပါတယ်အခုလိုတိုက်တိုက်ဝမ်းဝမ်းနဲ့လာပြီးတက်တဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ်ညာတော့ချက်တီရလာမယ်ဆက်ရအဲ့ဒီပဲဒီကဟုတ်တယ်ဟာ Yeah. အဲ့တော့ကျွန်တော်ပြောမယ့်ခေါင်းစဉ်လေးရွေးကြတာတော့ integrated pain care service model ပေါ့နော်ဒီ works ကကျွန်တော်တို့ရဲ့ 21st century after 21st century ရဲ့ current medical practice မှာ
ဘယ် subject ပဲသွားဘယ် subject ကိုပဲလုပ်လို့ integration integrated healthcare system နဲ့ပြောနေကြတယ်ကျွန်တော်ခဏလည်းပြောပါတယ် no one is own to your patient is not your own patient has their own right now everybody must take part in the management of the this clinical problem အဲ့တော့အကုန်လုံးက integration သွားရင်အဖြစ် one thing is it is a humanistic model of the medical care နေ reflect လုပ်တယ်နံပါတ်2တစ်ချက်က it is very cost effective နဲ့ပြန်ကြည့်လို့ရှိရင်စုပေါင်းပြီးကုသခြင်းဒီနော် integrated care ပတ်ဝန်းနဲ့သွားခြင်းဒီ we can save a lot of money we can save a lot of time also we can save patient satisfaction and patient expected outcome ပြည့်မီနိုင်တဲ့အနေအထားဖြစ်တဲ့ကြောင့် integrated care service model ဒီ it is beyond the normal of our medical practice ဖြစ်ပါတယ်เนาะ not only the physical but also psychosocial spiritual environmental เนาะ social economic เนาะ everything is concerned နေနဲ့ပါတဲ့အတွက်ကြောင့်ဒီကနေ့ integrated pain care service model ကိုကျွန်တော်တို့เนาะ concept လေးအနေနဲ့သိအောင်ကျွန်တော် share လုပ်ချင်ပါတယ်เนาะကျွန်တော် Gulis ဖြစ်တဲ့ဆရာမကြီးဒေါက်ခင်မျိုးလာကမြန်မာနိုင်ငံမှာကျွန်တော်တို့ dream လုပ်ထားတဲ့ chronic pain care center ကဘယ်လိုဟာမျိုးဖြစ်လာလိမ့်မလဲဘယ်လိုကျွန်တော်တို့ dream လုပ်ထားလဲနောက်တစ်ချိန်မှာเนาะအဲ့ဒီအတွက် setup တွေ two case တွေကျွန်တော်တို့လုပ်ထားပြီးသားဖြစ်ပါတယ် ISP နဲ့အဲ့ဒါလေးကိုသူကအသေးစိတ်တင်ပြမှာဖြစ်ပါကျွန်တော်အနေနဲ့တော့ concept ကိုပဲပြောပါမယ်ဆရာမတော်ပြီလေးပြောထားပြီးပြီPain is described as an unpleasant sensory and emotional experience. Since 1979, the ISP are defined like that. Could you let me know? The chain name of it from the caregiver perspective can define like that. From the patient's perspective, in a pure pain is what the patient say it is and exists when or she say it does. The 1989 McAfee so that book. လူနာဘက်ကကိုစားပြုပြီး define လုပ်ထားဆိုတော့လူနာကနားတယ်ဆိုရင်ခင်ဗျားဘာလို့နားရတာလဲဘာကြောင့်နားရတာလဲနားစရာအကြောင်းမရှိဘူးလို့ပြောစရာအကြောင်းမရှိဘူးနော် pain ကို categorize လုပ်လို့ရတယ် within a month ပြင်ဖြစ်တဲ့ဟာတွေကိုဒါ broadly ပေါ့ acute pain လို့ပြောနိုင်တယ် more than 3 months ဆိုလို့ရှိရင် chronic pain လို့ပြောတယ် in between ဆိုလို့ရှိရင်တော့ it is subacute or intermediate pain လို့ဒါ broadly classify လုပ်ကြတာပေါ့နော် how does it link physical body and brain body and mind နော်ဒီ pain signal တွေက peripheral tissue ကနေပြီးတော့ brain ထိရအောင်အဆင့်ပေါင်းများစွာ through the spinal cord နော် dorsal neuron ကနေပြီးတော့နော် spinal thalamic pathway အချင်း brain အထိ ascending pathway descending pathway တွေနဲ့ဆက်သွယ်ပြီးဆောင်ရွက်နေကြတယ်နော် somatic ဖြစ်ခြင်းဖြစ်မယ် visceral ဖြစ်ခြင်းဖြစ်မယ်အကုန်လုံးက peripheral centralization ဖြစ်ပြီးတော့နောက်ဆုံး brain စီကိုပို့ပေးတယ် brain ကနေပြီးတော့ perceive လုပ်တယ်ပြီးရင် brain ကနေပြီးဒီ signal outcome တွေကို as a pain နေနဲ့နော်ဗုဒ္ဓတရားတော်နဲ့ပြောလို့ရှိရင်ဒီခန္ဓာကိုယ်ကြီးကကျွန်တော်တို့ရဲ့ tissue က peripheral tissue တွေက pain ကိုခံစားမှုရှိတာမဟုတ်ဘူး။ဒါမှပါဆိုတော့လည်းရှောင်ဖို့ပဲပြောပါရင်တော့တစ်ဖက် mechanism different coping mechanism ဘုရားကတော့အနည်းတန်းတောက်တယ်သူကြောက်သူတောက်ရင်ဘာဖြစ်လဲဆိုတော့ဘာမှဒုက္ခမပေး pain coping mechanism တွေ control လုပ်တဲ့ central control central inhibitory mechanism တွေ patient နဲ့ motivation တွေအဲ့ပေါ်မူတည်ပြီးတော့အဆင့်ဆင့် different pathways မှာအဆင့်ဆင့် modify လုပ်တယ် multiply လုပ်တယ် interact လုပ်တယ်နော် pain pathway တစ်လျှောက်က each and every level မှာ pain pathway လုပ်တယ်ဒါကြောင့်မလို့ကျွန်တော်တို့ therapeutic approach သွားလို့ရှိရင်လည်း physiologically pathologically etiologically targeted approach နဲ့ different level ကိုတွားလိရှိတယ်တနေရာတည်းကို focus လုပ်လို့မရဘူးအဲ့တော့ multi dimensional multi modality multi targeted เนาะဒါကကျွန်တော်တို့ရဲ့အခု therapeutic concept ကအဲ့လိုပြောင်းသွားတာပေါ့ how does acute pain become a chronic เนาะ
peripheral sensitization nociceptive fibers တွေရရင် transient activation ဖြစ်ပြီးလို့အဲ့ activation တွေကပျောက်သွားမှာမပျောက်တဲ့နဲ့ it is sustained stimulation ရှိနေပြီဆိုရင်တော့ sustained activation neural impulse activation က successive activation ဖြစ်လာပြီးနောက်ဆုံး brain မှာရောက်တဲ့အခါကျ neuroplastic and hyperactive signal changes တွေဖြစ်သွားပြီဆိုလို့ရှိရင်တော့ the pain began disease as sort of pain is as a sensory and no sensory sense အနေနဲ့ရှိပြီးတော့ဟိုကြတဲ့ရှင်တော့ it began a disease ဖြစ်သွားရင်တော့ chronic pain ဖြစ်သွားတယ်နော်နောက်တစ်ခုကျွန်တော်တို့လမ်းလုပ်လို့တတိယတာတစ်ခုကငယ်ငယ်တည်းကအကြောင်းကြောင့် during the childhood during birth severe experience of the pain ရထားပြီးကလေးတယောက်ဒီအသက်ဒီbad experience throughout the life bad experience throughout the life နော်ဖြင့် even အသက်ကြီးလာတဲ့အထိသူ့မှာနာကျင်မှုဝေဒနာကြီးသူများထက်ပိုပြီးတော့ high threshold ဖြစ်တာတွေ့ရတယ် either because of genetics or because of the previous or past experience of the pain ကျွန်တော်တို့ကခွဲစိတ်တဲ့ဆရာဝန်တွေဖြစ်တဲ့ကြောင့်ခဏခဏကြုံရတယ်အရင်တော့ကျွန်တော် spine surgery လုပ်ဖူးတယ်အလွန်ခံရတယ်ဆရာတပတ်လုံးလုံးကိုအိပ်မရစားမရလောက်နာဘူးရယ်တတိထားတော့ you should have a plan perioperative pain management တခြားလုပ်ချင်တော့မလုပ်ရင် you are patient second time ခွဲရင် similar experience ပြန်ရအောင်ပါပြန်ပြီး complain လုပ်မှာ that is what I mean is history of bad experience of the pain suffering during the childhood can carry over up to the elder age even at the end of the life အသက်တည်ဆုံးတဲ့အထိနာတတ်တယ်ဒါလေးတွေကကျွန်တော်တို့ history မှာလည်း assess လုပ်ဖို့လိုတယ်ပေါ့ဒီ previous experience အဲ့တော့ဘာကြောင့် chronicity ဖြစ်သွားရတယ်လဲဆိုရင်တမားပြင် brain ရရင်ပြီးတော့ brain ကိုရောက်သွားတဲ့ all the sickness တွေက inhibitory impulse နဲ့ slow down ဖြစ်အောင်လုပ်ပြီးတယ်ဒါ natural process ဒီမှာတော့ဘာဖြစ်သွားလဲဆိုတော့ brain ရဲ့ cognitive emotional hypersensitization sensory motor conflict of နော်ဖြစ်သွားတဲ့အခါမှာ there is a dysfunctions of the inhibitory mechanism နော် brain ကနေပြီးတော့ pain ကို control မလုပ်နိုင် mind ကနေပြီးတော့ pain ကို control မလုပ်နိုင်နော် control မလုပ်နိုင်တဲ့အခါမှာဘာဖြစ်လာလဲဆိုတော့ brain မှာ hypersensitization နဲ့ hyper signal activation ဖြစ်တဲ့အခါ it become even small stimulus even light stimulus pain perceive high threshold of the pain chronic pain ရတယ်ဒီမှာ allodynia pain တို့ hypersensitive pain တို့နော်အဲ့ဒါဒီအကုန်လုံးကဒီ example တွေပဲ chronic pain ကြောင့်ဖြစ်တာအဲ့ဒါကြောင့်မလို့ကျွန်တော်တစ်ခါလေးစဉ်းစားကြည့်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံဗုဒ္ဓဘာသာနိုင်ငံဖြစ်တယ်များသောအားဖြင့် meditation practice တွေလုပ်ကြတယ် why not we are going to study the no our meditation process wedana ရှုတဲ့ကမ္မထန်ဒီchronic pain တွေအများကြီး effect ဖြစ်တယ် we should study in that specific population no specific population ကျွန်တော်တို့ international paper တောင်တင်လို့ရမယ်အနေထားရှင်ဒါလေးကြီးလုတ်တဲ့ဟာမျိုးပေါ့နော် There are different types of the pathophysiology to become the chronic pain and different types of pain ပေါ့နော် nociceptive pain ရှိနိုင်တယ် inflammatory etiology ကြောင့်ဖြစ်နိုင်တယ် neuropathic ကြောင့်ဖြစ်နိုင်တယ် central neuroplasticity ကြောင့်ဖြစ်တဲ့ central pain တွေဖြစ်သွားနိုင်တယ်ဒါ different pains ပါစိတ်ဝင်စားစရာကောင်းတာက whatever it is at the end of the story once it began nociceptive ကြောင့်ပဲဖြစ်ဖြစ် inflammatory ကြောင့်ပဲ neuropathic ကြောင့်ပဲ chronicity ဖြစ်ပြီး central sensitization ဖြစ်သွားပြီဆိုရင်တော့နော် it began နော် soul or insights of the mind မှာဒဏ်ရာရသွားပြီအဲ့ချိန်ကျရင် pain က treatment လုပ်ရတာအလွန်ကိုခက်သွားပြီကျွန်တော်ရဲ့ဆရာကြီးဖြစ်တဲ့ဆရာကြီးမျိုးမြင်အမြဲတမ်းပြောတယ် once the pain began chronic once pain began disease it is very difficult to overcome it no very difficult to overcome it နောက်ပြီးတော့ chronic pain ဖြစ်သွားရင် nociceptive component ရော inflammatory component ရော neuropathic component ရော unclassified နော် components of the unexplained condition of the pain တွေပါအကုန်လုံး involve ဖြစ်တယ်အဲ့တော့ given patient ဖြစ်နေတဲ့ patient မှာ
every elements ပါသွားတယ်နော် inflammatory eminence or nociceptive or neuropathic အကုန်လုံးဒီ central pain ရောက်လာတဲ့အခါကျအကုန်လုံးစုပြုံဝင်သွားတဲ့ကြောင့်ကျွန်တော်တို့ဒီ target လောက်ရတဲ့အခါကျရင် different target နဲ့နော်သွားတဲ့အနေအထားမျိုးဖြစ်သွားတာပေါ့နော်ဒါလေးကိုသိဖို့လိုတယ်ဒီဟာလေးကဒီ slide လေးကကျွန်တော်တို့အသုံးဝင်မယ်ထင်လို့နော်ရှင်းရှင်းလင်းလင်းကွဲကွဲပြားပြားလေးသိစေချင်လို့ what is the difference between acute and chronic pain acute pain are more of the physiological it is a protective manner တခုခုလေးဆုမိရင်လက်လေးရောက်လိုက်တယ်တခုခုလေးပူရင်လက်လေးရောက်တယ် it is our reflex နော် pain ကို reflex ရှိတယ် protection chronic pain ကြတော့ it is purely pathological and non protective သိဘူးမမသိနိုင်တော့ acute pain is underlying causes are external causes ဖြစ်တယ် chronic pain ကြလို့ရှိရင် causes are mostly internal as well as the sometimes obscure hidden ဖြစ်နေဘာကြောင့်မှကိုမသိဘူးနော်ဥပမာအဖြစ်ကြံခဲ့တော့နော်9နှစ်ကာလတုန်းကပန်းကြံတဲမှာအလုတ်လုတ်ရင်းနဲ့စူးစူးထားတဲ့ဟာဒီနောက်9နှစ်ကြာတော့မှ neuropathic pain နဲ့ hypersensitization allodynia at the tip of the finger ဘာမှကင်လို့မရ computer ရိုက်လို့မရ patient ကမိတော်မိနေအရင်တော့ဘာဖြစ်ခင်မှမသိအဲ့ဒီ previous stimulus အခုနောက်မှ chronic pain ဖြစ်လာတာမျိုးဒါမျိုးလေးတွေက chronic pain တွေမှာပါတယ် acute pain က tissue damage ရှိတယ် it is expected to relieve after treatment နော် within 1 to 3 weeks မှာကောင်းသွားတာပဲဒါပေမဲ့ chronic pain ရရင်တော့ CNS disorder ဖြစ်သွားပြီ CNS changes both biomarker changes as well as နော် inflammatory changes neuronal changes အများကြီးဖြစ်သွားတဲ့ကြောင့် its resolution is unexpected ဘယ်တော့ကောင်းသွားမလဲဆိုတာကျွန်တော် chronic pain နဲ့လာပြင်ဆရာကျမဘယ်တော့ကောင်းပါလဲကျွန်တော်မှအဖြေမရှိဘူးဘယ်တော့ကောင်းမှမသိဘူး it is very individualized နော် symptoms of illness or symptoms suffering နာရှိတယ်နော် chronic pain ကြ disease ကိုယ်တိုင်ဖြစ်သွားရင် pain become a disease နော် it is a way of life lifelong ဖြစ်သွားနိုင်တယ်နော် acute pain က happen to you external cause ကြောင့်ဖြစ်တာ chronic pain ကြ inside of the mind စိတ်ထဲကနာနေပြီနော် it is happen inside your body ရှာမရဘူးဘာ investigation တွေလုပ်ပါပဲလုပ်နော် sometimes it is negative finding ဘာမှမတွေ့ရအောင်နော်အဲ့တော့ acute pain ဒီ patient focus လောက်ရတယ် patient focus disease focus or etiological focus နော်ထိခိုက်ဒဏ်ရာရရင်ထိခိုက်ဒဏ်ရာကိုကုမှာပေါ့ inflammatory ဖြစ်ရင် inflammatory ကုမှာပေါ့နော် foreign body ရှိရင် foreign body ကုလိုက်မှာပေါ့ this is the etiological focus chronic pain ကြဘယ်မှ focus လုပ်လို့မရဘူး is patient focus as a whole both physical as well as moral physical moral အကုန် focus လုပ်အောင်အဲ့တော့ကျွန်တော်တယောက်တည်းနဲ့ဒီ patient ကိုဘယ်လိုမှလုပ်လို့မရဘူး we need integrated care အကုန်လုံးလိုလာပြီပေါ့နော်ကောင်းပြီအဲ့တော့ acute pain patients ကတော့ self afflicted ဖြစ်တာကိုယ်အကြောင်းနဲ့ကိုယ်ဖြစ်တာ chronic pain ကြတော့ it is transformed social environmental psychosocial not financial အကုန်လုံးပါလာပြီနော်အကုန်လုံးပါ everything is concerned နော် very wide ဖြစ်သွားတာပေါ့နော်ဒါလေးကိုသိစေချင်တာအဲ့တော့ခြုံပြောရရင် cognitive function ရော emotional နဲ့ mood ရော physical social environment ရော neurobiology ရော previous experience ရောအဲ့ဒီအကုန်လုံးစုပေါင်းပြီးတော့ pain ဖြစ်လာတာ chronic pain ဖြစ်လာတာနော်ဒါတွေအကုန်လုံးကို cover ဖြစ်ဖို့အတွက် we need team care နော် team care လိုတာတော့အဲ့တော့2023 ISP က global year မှာ integrated pain care service ဆိုပြီးတော့နော်တက်လှန်ခဲ့တယ်ပေါ့ကျွန်တော်တို့ဒီနေ့တည်းကြောင်းပြောနေကြတာအဲ့မှာ chronic pain ကိုအဓိကထားပြီးပြောတယ်အဲ့တော့ chronic pain is a complex and best conceptualized in biopsychosocial framework which is best addressed by the integrating different management and treatment approach current model of pain care for the chronic pain need cross-professional integrated and collaborated team care practice ဒါ WHO ကဒီပိုင်းတော့ပြီးခဲ့တဲ့ဘက်ကပဲကျွန်တော် Kuala Lumpur Global Wound Conference မှာ psychosocial aspect of wound healing ဆိုပြီးပြောခဲ့တယ်အဲ့တော့ဘယ်မှမလွတ်ဘူးဖြစ်နေ biopsychosocial aspect ကနော်အဲ့တော့ global ကြီးအခုမှ integrated pain care မှာ integrated pain care အတွက် first sheet ကိုထုတ်တဲ့အခါမှာဒီမှာအချက် 5 ချက်တွေ့ရတယ်
mind body practice ဟာလည်း chronic pain အတွက် integration မှာပါတယ် integrated manual therapy every kind of physical manual therapy တွေကလည်း chronic pain အတွက်အရေးကြီးတယ် integrated physical exercise and activity address both acute and chronic pain digital technology for the chronic pain အရေးပါလာတယ်နောက်တစ်ခုကျွန်တော်တို့လက်လန်းမမြတ် behavioral change cognitive behavior therapy for the persistent pain ဒီဟာတွေအကုန်လုံးပညာရှင်တို့အဖွဲ့အစည်းတစ်ခုကလုပ်လို့မရဘူးအားလုံးပေါင်းပြီးလုပ်ရမယ်ဒါကိုသူတို့ကမီးမောင်းထုတ်ပြထားတာပေါ့နော်ဒါကတော့ pain community အကုန်လုံးကိုလက်ရှိ ISP ဥက္ကဋ္ဌနော်ကင်ပြီးတော့နော် Claudia နော်ဆော်မာကင်ပြီးတော့ပြောထားတာရှိတယ်ပေါ့အဲ့တော့ integrated healthcare ဆိုတာအားလုံးပေါင်းပြီးလုပ်ရမယ်ဆိုတာအခုကျွန်တော်တို့သိသွားပြီအဲ့တော့ဒီမှာ mechanism service mechanism ကဘာကြီးပါမလဲ integrated pain care service ဆိုတာက coordinated mechanism ဖြစ်ရမယ် patient individualized ကြောင့်တဲ့ specific protocol same protocol မကြောက် different protocol for different patient တော့ရမယ် all must be evidence based documented based နော်ဖြစ်ရမယ်ပြီးရင် multi pain intervention အကုန်သွားမယ်နော် multi pain intervention ရသမျှအကုန်နော်ဖြစ်နိုင်တယ်များအကုန် best possible solution နေနဲ့အကုန်လုံးသွားရမယ်ဒါဒီ integrated service model ဒီချက်၄ချက်ပြည့်စုံဖို့လိုတယ်အဲ့တော့ကျွန်တော်တို့မျှော်မှန်းထားတဲ့ chronic pain care center international pain care center ဒီဟာဒီပါလာဖို့အတွက်ကျွန်တော်တို့ပညာရှင်တွေအများကြီးလိုနေတယ်ပညာရှင်အများကြီးမွေးထုတ်ဖို့လို့ကျွန်တော်တို့ဒီအချက်တွေပြည့်စုံအောင်အခုမလုပ်နိုင်သေးဘူးဆိုတာကိုသိနေတယ်အဲ့တော့ service model မှာအခုဒီမှာ primary care physician တွေပါတဲ့အတွက်ကြောင့်ကျွန်တော်ဒီမှာလည်းထပ်ပြောချင်တယ် integrated healthcare ဆိုတဲ့ service system မှာနော် EDC practice team of primary care and behavioral health clinicians working together with patients and their families using the systematic way and cost-effective approach to provide the patient-centered care for the defined population နော်အဲ့တော့ကျွန်တော်တို့က connected health ရှိရမယ် primary care physician နဲ့နော် pain experts တွေကြား primary community နဲ့ကျွန်တော်တို့ရဲ့ institution hospital တွေကြားဆရာဝန်တွေနဲ့ nurses တွေကြားဆရာဝန်တွေ caregiver နဲ့လူနာကြားလူနာ family ကြားမှာ connected မပြတ်တဲ့နော်လမ်းကြောင်းရှိနေရမယ် pathway ရှိနေရမယ် clinical efficacy ရော share knowledge ရော care transformation ဟာအကုန်လုံးကတပြေးညီရှိနေအောင်လုပ်နိုင်မှသာလျှင် integrated healthcare service ကိုထီထောင်လို့ရမယ်နော်ကျွန်တော်တို့မြန်မာနိုင်ငံမှာအခုဒီ connection တွေအကုန်ပြတ်နေတာဒီ connection တွေပြတ်တယ် pathway ကောင်းကောင်းမရှိတဲ့အတွက်ကြောင့် osteoporosis ပဲဖြစ်ဖြစ် wound ပဲဖြစ်ဖြစ် pain ပဲဖြစ်ဖြစ် we had so many negligence so many နော် under treatment တွေရှိနေကြတယ်ဒါတွေကို connection ကိုကောင်းကောင်းထူထောင်ဖို့လိုတယ် we are all the same together နော် together ဖြစ်ရမယ်အဲ့တော့ simply connect care coordinator ရှိရမယ် physician specialist တွေရှိမယ် our pharmaceutical company နဲ့ product specialist တွေရှိရမယ် hospital setting ကောင်းရမယ် collaborated data တွေ community data hospital data collaboration ရှိရမယ် healthcare vendors တွေလိုတယ်ကျွန်တော်တို့ communication notification တွေလိုတယ် document တွေတိကျ registry တွေရှိဖို့လိုတယ် primary care team တွေထီထောင်ရမယ်ဒါတွေရှိမှသာလျှင်ကျွန်တော်တို့ဒီ integrated healthcare service ကိုတည်ထောင်လို့ရတယ်နော်တည်ထောင်လို့ရတယ်အဲ့တော့ခြုံငုံပြောရင်အားလုံးဒီထဲမှာပါဝင်နေတယ်ပေါ့နော်အဲ့တော့ chronic pain မှာကျွန်တော်တို့နိုင်ငံမှာ chronic pain တွေအများကြီးရှိတယ်ဆရာမကြီးဒေါက်ခင်မြတ်လာတို့လှုပ်ထားတဲ့အရင်တုန်းကဆရာဦးမြင့်သိန်းတို့တည်ထောင်ခဲ့တဲ့ pain care clinic ရဲ့ data တွေကျွန်တော် ISP အတင်မှာ chronic muscle pain က more than 70% အကုန်လုံးရှိနေတယ်ကမ္ဘာမှာလည်း 10% of the world population က chronic pain တခုခုကိုခံစားနေရတယ်1 in 4 က depressive ဖြစ်နေကြတယ် sleep disorder တွေရှိနေကြတယ်နော် a lot of money has been invested for the chronic pain နော်ပတ်စံနေတယ်အများကြီးကုန်ခဲ့တယ်အဲ့တော့ဒီ chronic pain cycle ကြီးကအကုန်လုံး worry တွေ anxiety တွေနဲ့နော် pain ကပိုပြီး threshold တွေတက်လာလိုက် sleep disorder တွေဖြစ်လိုက်နေအကုန်လုံးဒီ chronic pain cycle ကြီးကခြေလက်ပတ်ရမ်းနေတာခြေလက်ပတ်လဲနေတာဘယ်နေရာကစပြီးဖြတ်မှန်းမသိဘူးနော်ဘယ်နေရာစဖြတ်မှန်းမသိဘူး
ဖေရဟောတဲ့ပရိစ္ဆသမုပ္ပါဘယ်နေရာဖြတ်မယ်ဆိုတာတိကျညွှန်ထားတာရှိတယ် chronic pain cycle ဘယ်နေရာဖြတ်မှမသိဘူးတစ်ခါလေကြရင်ဘယ်နေရာဖြတ်မှကိုမသိဘူးတော်တော်လေးအဲ့ဒီဓာတ်ကို pinpoint လုပ်ပြီးတော့ focus ဆိုပြီးအဲ့ဒီနေရာကိုအမိရ individualize ဆိုပြီးတော့ဖြတ်နိုင်မှသာလျှင် chronic pain ကိုကုစားလို့ရလို့ဖြင့်မလွယ်လောက်ဘူးပေါ့နော်အဲ့တော့ I would like to stress again your role of primary care physician for this integrated healthcare system is very essential, very important. You must participate. You must be our team member. For the long-term care, acute care hospital, chronic care hospital, community care, so that no, we have an integrated team. No, no. Repeat Nociceptive origin, neuropathic origin, and sensory hypersensitization so that decondition here, chronic pain more than one type of pain may be present. Nociceptive and neuropathic bound in bound, nociceptive or neuropathic or sensory, no central hypersensitization or more than one element bar. For example, general spine surgery in a spine surgeon looked at. Not all of our patients is recover fully because we miss in the previous experience. We miss in the proper assessment, psychosocial assessment. Koveka MI will GB Quay Luna Gasea Quebin and Jama Dida Dida so 20% of share. So what we learn from the patient is we are missing in proper assessment of the spine condition. We did surgery, but patient expectation and patient recovery is not satisfying because we miss in psychosocial assessment, we miss in the patient past experience, we miss in the neuropathic elements. Your neuropathic elements, unless otherwise, we cannot abolish the neuropathic elements by doing surgery alone. No, hello, Muri, so how do you treat our chronic pain condition? Chronic pain condition treatment loading level 1, level 2, level 3, layer by layer. Protocol level 1 education. You must educate your patient. Counseling, proper counseling, biopsychosocial assessment and biopsychosocial treatment. PM. Multidisciplinary, multidimensional approach screening, effective therapeutic alliance. အဲ့ကြတဆင့်တက်ပြီးဒါနဲ့မကောင်းဘူးဆိုရင်လေယာတူးကြရင် physical therapy ပေးလို့ရတယ် including diet pain ma role of dietitian in the pain အရေးကြီးတယ် some of the diet is helpful for the patient well-being psychological as well as physiological well-being ဒါတွေလည်းလုပ်ဖို့လိုတယ် psychosocial function ကို improve လုပ်ဒါနဲ့မှမကောင်းဘူးဆိုတော့ special condition ဖြစ်သွားပြီအဲ့ဒါကြတော့ condition specific treatment ဖြစ်သွားပြီ specific medical treatment or pain interventional therapy နော်အဲ့ဒါကြီးလုပ်ဖို့လိုတာပေါ့နော်အဲ့တော့ healthcare sector ရော service delivery system ရော others vendors တွေပါတဲ့ education program တွေအကုန်လုံးက the whole country ကို setting development လုပ်တဲ့အခါမှာ person focus family focus community focus interpersonal integrated focus ဆိုပြီးဒါတွေအကုန်လုံးပေါင်းလုပ်တဲ့ model တစ်ခုကိုကျွန်တော်တို့ထူထောင်ဖို့လိုတယ်ပေါ့နော် developing country တွေမှာတော့ဒါတွေလုပ်နေပြီပေါ့နော် integrated ကဘာကြောင့်လုပ်ရတာလဲဆိုတော့ we are as a professional colleagues team members including primary care providers we need to serve more patients with behavioral and physical health problems ဒီဘက်ကို non-pharmacological treatment ပို့ပြီးအသားပေးလာတယ် free training and support from the our institution အခုလိုပဲ education program တွေဆက်လုပ်ဖို့လိုတယ်အဲ့လိုလုပ်ခြင်းအပြင် we can reduce certain amount of healthcare costs for the patient and patient satisfaction ရောသူများနိုင်ငံမှာ study လုပ်ထားတယ်ဒါတွေကတော်တော်များများကို within 1 to 2 years ဆိုမှာ healthcare cost ကို reduce အများကြီးလုပ်နိုင်တဲ့အနေအထားရှိသွားပြီအဲ့တော့ government integrated healthcare association ဆိုတာရှိနေပြီအဲ့ဒီ healthcare association ကdeveloping countries ရဲ့လိုအပ်ချက်တွေကိုဖြည့်ပေးနေတာရှိတယ်ကျွန်တော်တို့လည်းဒီ model တစ်ခုကိုတည်ဆောက်မယ်ဆိုရင်သူတို့အကူအညီလိုလာပြီပေါ့နော်ကိုကြီးကိုကြီးလိုလာပြီနော်တော့ဒါကတော့ပြောပြီးသားမပြောတော့အဲ့တော့ in terms of medicine payment physical treatment lifestyle modification nut block ဒီပြင်နော်ကျွန်တော်တို့ပေးနိုင်တာကြီးအများကြီးရှိတယ်ပေါ့နော်အဲ့တော့
goal of pain management not only it is beyond the pain control. General media, what is your objective? It is beyond the pain control. You must be able to reduce the pain or tolerable pain. 100% relief tolerable pain level. Physical function impairment level short general successful. Decrease the healthcare utilization. Decrease the shopping. No? Patient shopping emergency and in acute pain acute attack functional status activities of daily living, quality of life return to the employment pain management beyond the payment, not beyond the pain. That is beyond normal general general practice poor management we have a failure to acknowledge the pain. We have a failure to assess the pain. We have a failure to have the pain management guideline. We have a failure to document and assess the treatment adequacy and failure to meet the patient experience. The general pain care na sura acute pain and chronic pain no acute pain from upside down chronic pain down up non pharmacology adjuvant analgesia weak opioid strong opioid specific regional technique acute pain region specific etiological specific cause specific nature of the treatment program for acute and chronic step care model pain management especially chronic pain no patient family focus education interdisciplinary care now specialist consultation tertiary care center no advanced pain management step care model step care model drug therapy no letter by letter no current management new direction of chronic pain no patient self care management will be focused on how to live with the chronic pain no how to live with the chronic pain tolerable level functional impairment functional tolerance pain tolerance patient will educate patient itself no patient itself is the caregiver to go and caregiver to go and pay below lifestyle to go and TV to go and say at the suption chronic pain general pharmacology tailored therapy behavioral changes in decrease autonomic nervous system activation decrease physical and psychological symptoms this cycle chronic pain care this is a very complex Dr. Cornelia pain experience you need to be balanced between these two components with carrying out the social factor, occupational factor, educational factor, personal belief, personal attitude, healing potential, patient emotional status, patient as secondary gain by placebo, non-placebo effect. Now, previous pain experience, doctor said attitude for the pain, patient genetic, epigenetic, no, this is a balanced judgment treatment for the chronic pain. Along no complexity along down chronic pain. Sura, Talia, Mimount to Biara. Evidence-based high value chronic pain care or social general self-management, self-efficacy, well-trained care teams, Dari Golo, Bombiro, no, multi-dimensional, multi-modality treatment at Tomadali, Simbime, Sura. General summary integrated pain care, it is beyond our knowledge. General Dumiadi, how Lila Bido, Timapian share look chin up chete. General integrated care model, determines in general, Pinyashini, a Taukuri, no,
နိုင်ငံတော်ပိုင်းရဲ့ပံ့ပိုးမှုရဲ့အများကြီးလိုမှာဒါပေမဲ့ကျွန်တော်တို့ရဲ့ concepts ဒီကိုကြိုတင်ပြီးတော့အခုလို knowledge ရှိထားရင်ဒီ attitude တွေနဲ့ဒါရှိထားရင်တော့အချိန်ကြာလို့ကျွန်တော်ထူထောင်တဲ့အချိန်ကြာရင် we all are already conceptualized and ready for development of the integrated healthcare center ဖြစ်နေမယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်အဲ့တော့ဆရာမကြီးဒေါက်ခင်မျိုးလာတော့ reality မှာကျွန်တော်တို့ရဲ့ chronic pain care center တည်ထောင်ခဲ့ရင်ကျွန်တော်တို့ဘယ်လောက်ထိပြင်ဆင်ထားလဲဘာတွေ components တွေပြပါမယ် standard best care practice ဘာလဲဆိုတာကိုဆရာမကြီးကပြောပြပါလိမ့်မယ်အဲ့တော့ဆရာမကြီးဒေါက်ခင်မျိုးလာကိုဖိတ်ခေါ်ပါတယ်ကျွန်တော်တို့ဒီလောက်တင်ညီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်ဒီခဏတော့ကျွန်တော်လာတယ်ဆဲပတ်စင်များနဲ့တပတ်ဆိုင်ဆာမကြီးများအားလုံးနောက် site secretary ကတာဝန်ရှိသူများအားလုံးနောက်ကျမတို့အခုဒီနေ့မှာဆိုရင်သူတစ်ဖြင့် hybrid ဟိုလည်းပါလာတဲ့အတွက်ကြောင့်မဟုတ်လို့ပြည်내တိုင်းတီးတီးရနေပြီးတော့ဒါပြီးတက်ရောက်နားထောင်ကြကြတဲ့ကျမတို့ရဲ့လက်ပေါ်ကိုင်းပဲအမိတ်ဆွေများအားလုံးကိုလည်းမင်္ဂလာပါလို့နှုတ်ဆက်ပါတယ်ရှင်ကျမတို့ဆရာကြီးဦးမြင့်တောင်းကတော့ပြည့်စုံနေအကုန်လုံးရှင်းပြသွားပါတယ်ပိန်းရဲ့ principle စီအကုန်လုံးကိုကျမတို့ဘယ်လိုမျိုးသွားကြမလဲဆိုတဲ့ဟာတွေကြည့်တဲ့အခါမှာကျမstandard pain clinic ရဲ့အကြောင်းပေါ့နော် standard ဆိုတော့နည်းနည်းလေးတော့ကြောက်ရတာပေါ့ standard ဆိုတာတကယ်ကျတော့ standard က standard ကိုဟုတ်ရဲ့လားဆိုတဲ့ဟာပေါ့နော်ကျမတို့တစ်ချိန်မှာ standard ဖြစ်တယ်နောက်တစ်ချိန်မှာထပ်ပြီးတော့သူ့ကိုပြန်ပြီးတော့ revise လုပ်ရတယ်တော့ standard ကလည်းအမြဲပြောင်းသွားနေမှာဖြစ်တဲ့အတွက်ကြောင့်မလို့အခုလည်းတော်တော်မှာတော့ကျမတို့ဖြစ်နိုင်သမျှလက်ရှိဆွဆွေးနိုင်လို့ရသမျှဟာလေးနဲ့ share လုပ်ပေးပါမယ်ဆရာကြီးက international နဲ့ပြောထားသလိုကျမကတော့ internet ဒီပြည်တွင်းမှာကျမတို့ရဲ့ pain treatment center တွေရောဘယ်လိုလုပ်ကြမလဲဒီဟာတွေနဲ့ပတ်သက်ပြီးတော့ကျမတို့ဘယ်လိုဆက်ပြီးတော့ pain education နဲ့ pain care services တွေကိုပို့ပြီးတော့ကြီးထွားတိုးတက်လာအောင်ဘယ်လိုလုပ်မလဲဆိုတဲ့ဟာလေးတွေကိုရှင်းလင်းတင်ပြချင်ပါတယ်Daily khai ông này cho rồi được cho làကျွန်တော်တို့ pain ဆိုတာဘာလဲဆိုတော့ဆရာကြီးလည်းရှင်းပြသွားတယ်ကျမတို့လည်းအမြဲတမ်းသိနေတာစာမိုးပွဲတွေမှာလည်းအမြဲတမ်းဒီ definition ကိုမေးနေကြပါတော့ဆို pain ကတော့ unpleasant sensory and emotional experience associated with or resembling that associated with actual or potential tissue damage ပေါ့နော်အဲ့တော့ဒီမှာ pain မှာလည်းကျမတို့ acute နဲ့ chronic ဆိုပြီးတော့နှစ်ပိုင်းမှာခွဲပါတယ်ဒီက acute pain ကတော့အားလုံးသိတဲ့အတိုင်းပဲ it's started from the first few seconds within 3 months အဲ့တော့စဖြစ်တဲ့အချိန်ကစပြီး3လအတွင်းမှာဖြစ်တယ်ဆိုရင်အဲ့ဒါ acute pain ပါပဲအဲ့ထက်မှာ it's usually associated with the actual and threatened tissue injury တွေရှိပါတယ်အဲ့တော့ chronic pain ကကြတော့ it lasts or recurs for the more than 3 months 3လထဲကျော်သွားပြီဆိုရင်အဲ့ဒါ chronic pain ဆိုပြီးတော့ ISP နဲ့အကုန်လုံး pain body တွေအားလုံးကနေတော့သတ်မှတ်ပါတယ်ဘယ်လိုပဲဖြစ်ဖြစ် pain တွေ acute ဖြစ်သည်ဖြစ်စေ chronic ဖြစ်သည်ဖြစ်စေကျမတို့ကဒီ multifactorial condition တွေရှိပါတယ် pain တစ်ခုတည်းရှိတာမဟုတ်ဘူး pain နဲ့ဆက်သွယ်ပြီးဖြစ်ချင်တဲ့ဒီ distributors တွေ contributors တွေကအများကြီးရှိတယ်ပေါ့နော် biological ဆိုကျမတို့ medical လေးကြည့်ုံလေးမရအောင် psychosocial တွေပါလာတယ် social contributors တွေပါလာတာပေါ့အဲ့ဒီအပိုင်းတွေအစိတ်ပိုင်းတွေအားလုံးပါဝင်တဲ့အတွက်ကြောင့်မလို့ဒီ pain နဲ့ပတ်သက်ပြီးတော့ကျမတို့က treatment လုပ်မယ်ဆိုလို့ရှိရင်တော့ biopsychosocial framework တွေနဲ့လုပ်တင်နေဆိုတဲ့ဟာတွေအများကြီးပြောကြပါတယ်ဒီတက်မှာကျမတို့ဒီနေ့ပြောချင်တာတော့ chronic pain လေးပါ chronic pain ရပါကြောင်းဆိုတော့ pain treatment center တွေကိုပြောရမှာဖြစ်တဲ့အတွက်ကြောင့်ပါ chronic pain ကကြောင့် ISP ကနှစ်ပိုင်းပဲခွဲထားပါတယ် primary နဲ့ secondary ပါ primary chronic pain ကတော့သူ့မှာက main presenting problem က pain only ပဲရှိရဲဘာမှတိကျကျမတို့မသိဘူး secondary pain ကကြတော့သူ့မှာ identify လုပ်ထားတဲ့ underlying cause ကရှိကိုရှိတယ်အဲ့ဒီဟာကို secondary pain လို့ chronic pain လို့ခေါ်ပါတယ်chronic primary pain မှာဆိုလို့ရှိရင်တော့သူက one or more anatomical regions မှာသူအဲ့ပြီး pain ကရှိနေမယ်အဲ့ဒီအဲ့ဒါအပြင်ကိုသူက significant emotional distress တွေရှိတယ်သူ anxiety တွေရှိတယ် anger တွေရှိတယ်ဖြည်းဖြည်းနဲ့ကြာလာတဲ့အခါမှာ frustrate ဖြစ်တာလေသူကပြီးတဲ့အခါကျတော့ depression တွေရလာတာပေါ့နော်အဲ့ဒါအပြင်ကို functional disability တွေလည်းရှိလာတယ် functional disability ဆိုတော့ကျမတို့နေ့စဉ်လုပ်နေတဲ့သွားလာလှုပ်ရှားနေတဲ့ activities of daily living တွေကိုဆိုလိုပါတယ်အဲ့ဒါအပြင်ကျမတို့ကတာရေးနာရေးလူမှုရေးပိုင်း social rules တွေမှာကိုသွားပြီးတော့ participate မလုပ်နိုင်တော့ဘူးအဲ့လိုအခက်အခဲတွေရှိလာပါတယ်အဲ့တော့အဲ့ဒါအပြင်ကိုကျမတို့က biological psychological contributors တွေကိုလည်း identify လုပ်ထားနိုင်ဖို့လိုပါတယ်
chronic primary pain မှာဆိုလို့ရှိရင်တော့ဒီ chronic pain ဖြစ်လာပြီဆိုတာနဲ့ treatment focus ကဘယ်မှာသွားလုပ်ရလဲဆိုရင် to reduce the pain related distress တွေကိုပါ reduce လုပ်ပေးနိုင်ဖို့လိုပါတယ် and disability ကိုလည်း reduce လုပ်ပေးနိုင်ဖို့လိုပြီးတော့ quality of life ကိုလည်းပဲသူကမြင့်အောင်လုပ်ပေးလို့ရပါတယ်ဥပမာအဖြစ်ကျမတို့ fibromyalgia တို့ဟာမျိုးဆိုလို့ရှိရင်တော့ဒါဒီ primary chronic pain ဖြစ်ပါတယ် secondary chronic pain မှာဆိုရင်ကျမခုနကပြောသလိုပဲသူတို့အရေးကြီးတဲ့ underlying cause တွေရှိပြီးသားဥပမာ cancer related pain ဆိုတော့ oncologist တွေဆိုသိပါတယ်เนาะသူတို့ဒီ palliative care တွေနဲ့ပါအကုန်လုံးလုပ်ပေးရတယ်နောက် post surgical or post traumatic pain တွေရှိတယ်နောက် neuropathic pain နောက် secondary headache or orofacial pain တွေရှိတယ်နောက် secondary visceral pain တွေရှိပြီးတော့ secondary musculoskeletal pain ဒီဟာတွေအားလုံးဒီ underlying cause တွေရှိပြီးတော့ pain ရနေတဲ့ဟာတွေဖြစ်ပါတယ်အဲ့တော့ဘယ်လိုလူတွေက pain တွေရှိကြမလဲကျမတို့ဒီ documents တွေရောဘာတွေပြောကြလဲဆိုလို့ရှိရင်တော့ globally ဆိုလို့ရှိရင် chronic pain မှာ the biggest contributors တွေက non fatal burden of disease ဆိုခေါ်ပါတယ် non fatal ဆိုတော့တေတော့မသေးဘူးအသက်ရှင်ဟိုဖြစ်သွားရအောင်မဟုတ်ဘူးဒါပေမဲ့လို့အများကြီးခံစားနေရတဲ့ဟာတွေကိုဆိုလို့ချင်တာပေါ့နော်ထို့သဖြင့်ဆိုလို့ရှိရင် musculoskeletal pain ဒီ leading global cause of disability ဆိုတဲ့ဟာတစ်ခုပါလာပါတယ်အဲ့တော့ chronic ဒီ global burden of disease ရဲ့ study ထဲမှာဆိုလို့ရှိရင်လည်းသူတို့ 10 နှစ်တာ study လုပ်ခဲ့ပါတယ်2006ကနေပြီးတော့2016ကိုလုပ်တဲ့အခါမှာဒီ low back pain နဲ့ neck pain တွေရဲ့ဒီဒီ disability ရဲ့ rate ကဆိုရင် 90.3% ရှိပါဒါ global မှာဖြစ်နေတဲ့အဖြစ်ပါအဲဒါကြောင့်မလို့ဒီအဲ့ဒါအပြင်ကိုသူက aging population နဲ့ပို့ပြီးတော့ဆက်ဆက်လာပါတယ်အသက်ကြီးတွေ pain တွေလည်းပိုရလာနေပါတယ်ဒါဆရာဦးတန်းဝင်းညွန့်တို့ဘက်ကလည်းရှိပါတယ်ဒါတွေသူဆရာလည်းဆက်ပြောပါလိမ့်မယ်နော်အဲ့တော့ဒီဟာကကျမတို့ဒီအသက်ကြီးလာတဲ့မြတ် pain က strongly linked to the older age နဲ့ဟောဖြစ်ပါတယ်အဲ့ဒါအပြင်ကျမတို့ဒီ report တွေရပြောထားတဲ့ရဆိုရင်တက်ကလေး2050ကိုရောက်လို့ရှိရင် 2/3 of the world population aging 75 years and above will be reside in the Asia ဆိုတော့ကျမတို့ Asia ဘက်မှာအသက်ကြီးရွယ်တွေအများကြီးရှိလာမယ်အဲ့တော့ pain အတွက်လည်းကျမတို့ကြိုတင်ပြီးတော့ပြင်ဆင်ထားဖို့လိုအပ်တယ်ဆိုတာအသိပေးချင်တာပါchronic pain ရဲ့ burden ကအရန်ကိုများပါတယ်เนาะသူကများသောအားဖြင့်သူက negative impact တွေနဲ့ကုန်လာတယ်သူ physically ခံစားနေရတယ်မဟုတ်ဘူး psychosocially ပဲ depression တွေရတယ်ခုနပြောတဲ့ anxiety တွေရတယ် functional ကလည်းအလုပ်ကလည်းကောင်းကောင်းမလုပ်နိုင်တော့ဘူးများသောအားဖြင့်ကျမတို့ဒီမှာ chronic pain မှာဆိုရင်ကျမတို့လူနာတွေမှာတွေ့သမျှဆိုရင်တော်တော်များများကဟိုတဖြည်းဖြည်းနဲ့ psychological support ကလည်းကောင်းကောင်းမရဘူးသူတို့ရဲ့ဒီ income တွေပါတွေအစားအကုန်လုံးထိခိုက်လာတဲ့အခါမှာနောက်ဆုံးမှာဒီ familyကျမတို့တော်တော်များပြေးခဲ့ရပါတယ်အဲ့ဒါကတော့တကယ်ကိုစိတ်မကောင်းစရာပေါ့နော် is a တကယ်ကို tragic ဟိုပါပေါ့နော် feeling ပေါ့နော်ကျမတို့ဆရာဝန်တွေကိုလည်းစိတ်မကောင်းဖြစ်ရတယ်ဒါပေမဲ့အဲ့လိုမျိုးကြီးအများကြီးကြုံပါတယ်ကျမတို့ pain clinic မှာရောကျမတို့ဌာနမှာလာနေတဲ့ chronic pain နဲ့ musculoskeletal pain တွေမှာပေါ့နော်အဲ့ဒါအများကြီးဖြစ်ပါတယ်ဘာကြောင့်လဲဆိုတော့အလုပ်လည်းလုပ်လို့မရတော့ဘူး income မှလည်းမရှိဘူးတဖြည်းဖြည်းနဲ့ဟို frustration တွေရလာပြီးတော့နှုတ်နဲ့ဖက်ကွဲကွာတဲ့ဟာတွေနဲ့ family ကဟိုဟာဖြစ်သွားတာပေါ့နော်ခလေး dissociate ဖြစ်သွားတဲ့အခါမှာခလေးတွေမှာပို့ပြီးတော့အများကြီးထိခိုက်သွားတာပေါ့အဲ့ဒါအပြင်ကိုပဲကျမတို့ကဒီ chronic pain ကဆိုလို့ရှိရင်လူနာတယောက်တည်းခံစားရတာမဟုတ်ဘူးခုသိတဲ့အတိုင်းပဲမိသားစုတွေရော community မှာရောသူတို့အလုပ်လုပ်တိုင်းနဲ့ working environment မှာရောအဲ့ဒါအပြင်ကို health care system မှာပါဒါကအများကြီး affect ဖြစ်လာတာပေါ့နော်နောက် economic as a whole ပေါ့နော်ဒါကျမတို့အကုန်လုံးရဲ့ဒီလုတ်ကင်မှုတွေနည်းနည်းလေးခက်ခဲလာတဲ့ခါကြလို့ရှိရင် economy ကလည်းဖြည်းဖြည်းနဲ့ကျလာတဲ့အခါပေါ့multidisciplinary pain management အတွက်ကိုကျမတို့ဘယ်လိုလုပ်ကြမလဲဆိုတော့အဲ့ဒါဘယ်လိုလုပ်မလဲဆိုတော့ကျမတို့ integrated approach နဲ့သွားတာအခုလက်ရှိအခြေအနေမှာအကောင်းဆုံးပါပဲအဲ့ဒီထက်မှာ multimodal treatment တွေပါတယ်အဲ့ဒါကိုဘယ်သူတွေကလုပ်လဲဆိုရင် multidisciplinary team members တွေကနေပြီးတော့လုပ်ရတယ်အဲ့လိုလုပ်တဲ့အခါမှာသူတို့က biopsychosocial model နဲ့ goals ကိုချမှတ်ပြီးတော့ကျမတို့လုပ်ဆောင်ရတာဖြစ်ပါတယ်ဥပမာအဖြစ်ဆိုလို့ရှိရင်ကျမတို့ဟိုpain ရနေရပေါ့နော် antidepressant medication ကို physician ကပေးလိုက်တယ်အဲ့ဒါပြီးတဲ့တစ်ချိန်တည်းမှာပဲကျမတို့ physiatrist တွေနဲ့ physiotherapist ကကြတော့ exercise တွေကိုလုပ်ပေးတယ်ဒီပြင်လည်းပဲ psychologist တွေရှိတယ်ဆိုလို့ရှိရင်เนาะသူက pain ရဲ့ self management skills တွေကိုသူကပြန်ပြီးတော့လုပ်ပေးရတယ်အဲ့ဒါအရေးကြီးတယ်ကျမတို့မှာ psychologist ကလည်းလိုတယ်အခုဒီမှာဆိုလို့ရှိရင် psychologist ကတေချာကျမတို့မှာ train လုပ်ထားတယ် psychologist တော့မရှိသေးဘူး psychiatrist ပဲရှိတာပေါ့เนาะအဲ့တော့များတော့ဒါကြောင့်မလို့ကျမတို့ကဒီ non psychologist တွေအတွက်ကိုဆို training တွေဆိုပြီးတော့ ISCP ကနေပြီးတော့လာပေးတာတွေရှိပါတယ်ဒီမှာကဒီ multidisciplinary pain clinic နဲ့ဒီ multidisciplinary pain center နဲ့ဘာကွာလဲဆိုရဲဒီ pain ရဲ့ treatment facilities ကိုအားလုံးဒီ ISP ကနေပြီးတော့ရှင်းပြထားတာဖြစ်ပါတယ်အဲ့ဒါမှဆိုရင်ကျမတို့ကဒီသူတို့ရဲ့ model က၄ခုရှိပါတယ် unimodal pain clinic ရှိတယ် multimodal pain clinic ရှိတယ်နောက်ပြီးတော့ multidisciplinary pain clinic နဲ့ multidisciplinary pain treatment center ဖြစ်ပါတယ်အခုကျမတို့နိုင်ငံမှာရှိနေတာဒီရန်ကုန်ပြည်သူ့ဆေးရုံမှာရှိနေတာကmultidisciplinary pain treatment center ကြီးဖြစ်ပါတယ်
မာပြီးတခုတည်းတော့ pain center ကြီးဖြစ်တယ်လို့တကယ်ဟိုဟာတုံနေတဲ့ဒီ education တွေ training တွေကိုပါဖြန့်ဝေပေးနေတဲ့အားကြီးဖြစ်ပါတယ်ဒါပေမဲ့ကျမတို့ကစိတ်မကောင်းစရာက multidisciplinary pain clinic လေးတွေကပေါ်လိုက်ပြောက်လိုက်ပေါ့နော်တချို့ဆေးရုံကြီးတွေမှာအရင်တော့စိုက်မြင့်တောင်းလို့လည်းမြောက်ကလာပါဆေးရုံမှာ pain clinic တွေထူထောင်ခဲ့တယ်နောက်ကျတဲ့ monthly ဆေးရုံကြီးတွေမှာထူထောင်တယ်နောက်တစ်ခါကျမတို့လည်းနေပြီးတော့မှအကုန်လုံးလုပ်ပြကြတယ်ဒါပေမဲ့တဖြည်းဖြည်းနဲ့အဲ့ဒါလေးတွေကအခု collect ဖြစ်သွားပြီးတော့အခြေအနေအကြောင်းရပြောင်းလဲသွားတဲ့အခါမှာ pain treatment center ကြီးတစ်ခုပဲရှိနေတယ်အဲ့တော့ကျမတို့ကဒီ pain clinic ဆေးတွေအများကြီးလုပ်နိုင်ဖို့အတွက်ဆိုလို့ရှိရင် pain treatment center ကြီးကိုလည်းဒီကြ integrate လုပ်ဖို့လိုပါတယ်ဒါ promote လုပ်ဖို့လည်းလိုပါတယ်အဲ့တော့ဒီထဲမှာရှင်းပြရမယ်ဆိုလို့ရှိရင်ဒါ pain step တွေနဲ့ပတ်သက်တာပေါ့နော် center step တွေကဘယ်လိုမျိုး step တွေရှိတယ်လဲအဲ့တော့ unimodal pain clinic ဆိုလို့ရှိရင် one faculty တစ်ခုပဲရှိတယ်အဲ့တော့ physician တယောက်ပဲရှိနေတာဖြစ်မှာပေါ့နော်ဒါမှမဟုတ်လည်း just AS ဆရာဝန်တယောက်ဖြစ်ရှင်လည်းဖြစ်မယ် multimodal pain clinic မှာဆိုလို့ရှိရင်တော့သူက faculty က2ယောက်လောက်ဖြစ်လာတယ် nurses တွေပါလာတယ် multidisciplinary pain မှာဆိုရင်တော့3 to 4 discipline တွေပါလာတယ်အဲ့တော့ physician တွေ surgeon တွေမကဘူး nurse တွေ psychologist တွေ physiotherapist တွေပါလာတယ်အဲ့တော့ multidisciplinary pain center ကြလို့ရှိရင်တော့4 discipline more than 4 discipline ပါလာပါတယ်အဲ့ဒါအပြင် interdisciplinary pain management ဆိုတာတယောက်နဲ့တယောက်အပြန်အလှန်နှီးနှောတိုင်ပင်ပြီးတော့မှအားလုံးစုပေါင်းပြီးတော့ဝိုင်းဝန်းလှုပ်ဆောင်ပြီးတော့ pain relief ရအောင်လုပ်ပေးတာကို interdisciplinary pain management လို့ခေါ်ပါတယ်အဲ့တော့ clinical service အနေနဲ့ကြည့်ရတဲ့အခါမှာလည်း pain modality တွေနဲ့ပတ်သက်ပြီးတော့ဒီ center တွေကဘယ်လိုမျိုးလုပ်ကြလဲအဲ့တော့ unimodal pain clinic မှာဆိုလို့ရှိရင်တော့ single treatment တစ်ခုပဲပေးတယ်ဥပမာပြန်ဆေးတစ်ခုပဲပေးလိုက်တာရှိမယ်ဒါမှမဟုတ် nut block လေးတစ်ခုလေးလုပ်လိုက်တာရှိမယ် procedure တစ်ခုခုပေးလိုက်တာရှိမယ်အဲ့တော့ multimodal pain မှာဆိုလို့ရှိရင်တော့ several methods တွေနည်းနည်းတော့များလာတာပေါ့နော်အဲ့တော့ဒီ procedure ဆေးတွေပါလာတယ် intervention ဆေးတွေပါနိုင်တယ် tense and education ပေးတာတွေပါလာတယ်အဲ့တော့ multidisciplinary pain မှာဆိုလို့ရှိရင်တော့သူကတည်းကပို့ပြီးတော့ဟိုဟာ resource တွေက modality တွေပိုများလာတာပေါ့နော်အဲ့တော့ဒီ exercise တွေပါလာတယ် counseling တွေပါလာတယ် cognitive behavior therapy တို့ဟာမျိုးတွေပါလာတယ် pain education ပေးတယ်လူနာတွေကို pain education ပေးတာပါလာတယ်အဲ့တော့ multidisciplinary pain center ကြီးမှာကြားလို့ရှိရင်တော့အားလုံးအကုန်လုံးကအပြည့်အစုံပေးတဲ့အဆင့်ကိုရောက်ပြီပေါ့နော်နောက် pain assessment နဲ့ပတ်သက်လို့ရောဘယ်လို assessment လုပ်လဲအဲ့တော့ unimodal pain clinic မှာဆိုလို့ရှိရင်တော့ only biological ဆိုတာ medically assessment လုပ်လိုက်တာပဲကျမတို့ပုံမှန်ဆေးကုတဲ့အတိုင်းပဲအဲ့ဒီဟာဒီ multimodal pain မှာလည်းဒီအတိုင်းပဲ biological ပဲလုပ်တယ်ဒါပေမဲ့လို့ဒီ multidisciplinary pain clinic မှာဆိုလို့ရှိရင်တော့ comprehensive biopsychosocial model တွေပါလာတယ်အဲ့ဒါအပြင်တစ်ခါတည်းလိုအပ်တဲ့ခါကျရင်ကျမတို့ case conference တွေလုပ်တာရှိတယ်multidisciplinary pain center ကြီးကြားလို့ရှိရင်တော့ comprehensive biopsychosocial တွေမကဘဲနဲ့ conferences တွေ regular လုပ်ရတယ် educational training course တွေအများကြီးပေးရတယ်အဲ့ဒီဟာတွေအားလုံးပါလာပါတယ်နောက် pain and condition တွေpain ကို treatment လုပ်တဲ့ condition တွေရောဘယ်လိုမျိုးလုပ်ကြလဲ unimodal pain clinic မှာဆိုလို့ရှိရင်တော့ only single organ system ကိုပဲသုံးတယ်ဥပမာ joint တစ်ခုကိုပဲခုလိုက်တာလား spine ကိုပဲခုလိုက်တာလားစသဖြင့်ပေါ့နော်နောက်တစ်ခါ multimodal မှာဆိုလို့ရှိရင်တော့နည်းနည်းလေး broad range of pain conditions တွေကိုနည်းနည်းလေးပို့ပြီးတော့လုပ်နိုင်လာတယ် facility လေးနည်းနည်းပိုကောင်းလာတာပေါ့အဲ့တော့ multidisciplinary clinic မှာဆိုလို့ရှိရင်တော့ broad range pain conditions တွေအပြင်သူတို့ရဲ့ size တွေ mechanism တွေနဲ့ complex cases တွေကိုပါလုပ်နိုင်လာတယ်အဲ့တော့ multidisciplinary pain center ကြီးရပြီဆိုလို့ရှိရင်တော့သူကအပြည့်အစုံအကုန်လုံးလုပ်သွားနိုင်ပါတယ်ဒီဟာတွေကိုဒါပေမဲ့ education နဲ့ဒီ training ပေးဖို့အတွက် healthcare professionals တွေ pain specialist တွေမွေးထုတ်ဖို့အတွက်ဆိုရင်တော့unimodal နဲ့ multimodal pain clinic တွေကမလုပ်နိုင်ပါဘူး။များတဲ့ဒီ multidisciplinary pain clinic တောင်မှဒါတွေကမလုပ်နိုင်သေးဘူး။အရေးကြီးဆုံးလုပ်နိုင်တဲ့ဟာကတော့ multidisciplinary pain center ကြီးရှိမှသာလေကျမတို့ education activities တွေရော management skills တွေ training တွေပေးတာတော့ဒီဟာတွေကကျမတို့ MSSP စပြီးတော့ဒီထောင်ကလေးက2008ခုနှစ်ထဲကစပြီးတော့ training တွေရော education တွေရောကျမတို့နောက်တစ်ခါအခုဆိုလို့ရှိရင် pain ရဲ့ new integrated curriculum ကြီးပါ undergraduate curriculum ကြီးပါကျမတို့သူဆိုင်ရာ discipline အလိုက်ကို pain တွေကို pain modules တွေကိုထည့်ဆွဲထားတာတွေဖြစ်ပါတယ် research နဲ့ပတ်သက်လို့ရတယ်ပဲ yes တို့တွေတချို့ဖြစ်နိုင်တာမဖြစ်နိုင်တာရှိတာတော့ multidisciplinary pain clinic လေးမှာရှိပြီမဲ့လို့ definitely လုပ်ကိုလုပ်ရမယ်ဆိုတဲ့ဟာကတော့ pain treatment center ကြီးဖြစ်ပါတယ်။အဲတော့ကျမတို့ဒီထဲမှာလာတဲ့ multidisciplinary လာပြီးတော့လုပ်နေတဲ့ pain care physician တွေ surgeon တွေအကုန်လုံးဒီ healthcare professionals တွေအကုန်လုံးဒီ research ကအားလုံးသက်ဆိုင်ရာဌာနတွေလိုက်တဲ့ရှိရတဲ့အတွက်ကြောင့်ကျမတို့အခုစုစည်းနေပါတယ်ဒီ research တွေနဲ့ပြန်ပြီးတော့ကျမတို့ဘယ်လောက်ထိလုပ်နိုင်လဲဆိုတဲ့ဟာတွေကိုပြန်ပြီးတော့စုစည်းဖို့ဖြစ်ပါတယ်အဲ့တော့ multidisciplinary pain clinic တွေနဲ့ပတ်သက်လို့ဆိုလို့ရှိရင်တော့ဒီမှာခုနပြောသလိုပဲ research and academic activities ကလွဲပြီးတော့သူဒီ medical treatment အကုန်လုံးပေးနိုင်တာဖြစ်ပါတယ်အဲ့ဒီအပြင်ကို staff တွေအားလုံးကလည်း variety of the medical ကို other disciplines တွေ healthcare disciplines တွေအကုန်လုံးပါရပါမယ်အဲ့တော့multi disciplines တွေအကုန်လုံးပါသွားတာပေါ့နော်အဲ့ဒါအပြင် clinician တွေထဲမှာဒါတွေဆိုအများသောအားဖြင့် physician တွေပါတယ်ကျမတို့ဆီမှာဆိုရင် psychiatrist တွေပါတယ်နောက်တစ်ခါ nurses တွေ mental health professionals တွေနော် psychologist တွေ psychiatrist တွေပါတယ် physical therapist etc ပေါ့နော်အဲ့ဒါပြီးတဲ့အခါမှာသူက communication ကိုတေချာလုပ်ဖို့လိုတယ်ကျမတို့ကဒီ communication ပြတ်သွားတာနဲ့ဒီ pain တစ်ခုကိုလုပ်ဖို့အတွက်ဆိုတာတော်တော်လေးခဲရင်းနေအဲ့ဒါပြီးတဲ့ပြင်ကိုဆရာဝန်ခံစားနေရတဲ့လူနာအတွက်ကောဒီ
သက်ဆိုင်ရာပေးနေတဲ့ဒီ healthcare provider အနေနဲ့ရောနှစ်ဖက်ဆုံးမှာ distress တွေရလာတတ်တာပေါ့ဒါကြောင့်မလို့ဒီခါမှာတေချာလုပ်ပေးဖို့လာတယ်သူတို့ခါမှာဒီ coordination manner နဲ့ program ကကောင်းကောင်းလေးလုပ်ပေးရမယ်နောက်တစ်ခုက supervised training နဲ့ licensed clinical director ရှိရမယ်ဆိုတော့ pain treatment center မှာအရင်တုန်းကဆိုလို့ရှိရင်စာပြီးတခြားတော့ကဆရာကြီးဦးမြင့်သိန်းက neurosurgeon မှာသူကအဲ့ဒီမှာ pain ရဲ့ director အနေနဲ့လုပ်ဆောင်ပါတယ်အဲ့ဒီလိုလုပ်ဆောင်ပြီးတဲ့ခါကျတော့သူပြီးတဲ့ခါမှာလည်းအလှည့်ကျပြန်ပြီးတော့လုပ်သွားကြတာရှိပါတယ်ကျမတို့ဒီ president ဖြစ်တဲ့လူတွေကအလှည့်ကျပြန်ပြီးတော့လုပ်ပေးကြတာဖြစ်ပါတယ်pain treatment center ကြီးနဲ့ပတ်သက်ပြီးတော့ပြောကြမယ်ဆိုရင် pain treatment center ဒီကျမတို့ pain ရဲ့ pain care အတွက်ကော pain education အတွက်ကော training တွေအတွက်ကောသူကတကယ်ဝင်ရိုးကြီးဖြစ်ပါတယ်တကယ်ဒီ basic ဟို center ကြီးတစ်ခုဖြစ်ပါတယ်သူက center of excellence ပေါ့ဒါကြောင့်ကျမတို့ဗမာပြည်မှာလည်းပဲ pain treatment center ကျမတို့ center of excellence တွေနဲ့တွားပြီးတော့ international collaboration တွေအများနဲ့လုပ်ရရှိပါတယ်အဲ့လိုလုပ်တဲ့အခါမှာ training ရော mentoring service တွေရောအားလုံးအကုန်လုံးပါဝင်ပါတယ်အကျဉ်းအောင်ကျမတို့ကဒီ center ကြီးကိုအဓိကထားပြီးတော့မှဒီ pain clinic တွေကိုဗမာပြည်လုံးမှာလိုက်ပြီးတော့အနှံ့တော်တော်များများဖွင့်လှစ်နိုင်အောင်ပေါ့နော်သူပြင်တော့ tertiary hospital တွေမှာအရင်စပြီးတဲ့အခါကျမှ secondary နဲ့ tertiary နဲ့ primary ဘက်ကိုပါသွားပြီးတော့ရမှတာလင်း pain ကပို့ပြီးတော့လူနာတွေအတွက်ကို pain relief ကပို့ပြီးတော့သက်သာတာမှာဖြစ်ပါတယ်ဒီ multidisciplinary pain management center မှာဆိုလို့ရှိရင်ပါဝင်နေတဲ့ဒီအဖွဲ့ဝင်တွေရဲ့သူတို့ရဲ့ characteristics တွေကပေါ့နော်အဓိကသူတို့ရဲ့လိုအပ်ချက်တွေကသူတို့ရဲ့ main objective ကိုသူတို့နားလည်ရမယ်ပြီးတဲ့အခါကျတော့ multidisciplinary team အနေနဲ့လည်းသူတို့အလုပ်လုပ်နိုင်ရမယ် psychosocial issue နဲ့လည်းသွားရမယ်ဆိုတော့သိရမယ် patient ကိုတော့ကျမတို့က that is natural ပါကျမတို့အားလုံးက sympathize ဖြစ်တာပေါ့နော်အဲ့တော့ဒီ process and effective communication skills ကလည်းကောင်းဖို့လိုပါတယ်အဲ့ဒါအပြင်ကျမတို့က cultural norms တွေကျမတို့နိုင်ငံမှာဆိုလို့ရှိရင်ဒီတိုင်းရင်းသားတွေကလည်းများပါတယ်ဒါ cultural norms တွေကိုလည်းပို့ပြီးတော့နားလည်ဖို့လိုတယ်professional development ကိုလည်းတေချာစူးစမ်းဖို့လိုပြီးတော့ ethical နဲ့ clinical practice တွေတေချာလုပ်နိုင်ဖို့လိုပါတယ်အဲ့ဒီထဲမှာဒီ skill တွေနဲ့ပတ်သက်ပြီးကြည့်မယ်ဆိုလို့ရှိရင်เนาะ psychologist တွေနဲ့ဆိုလို့ရှိရင်တော့ ISP ကပေးထားတဲ့ဟိုဟာထဲမှာဆိုလို့ရှိရင် clinical psychologist or psychiatrist တွေက at least 3 months of the training ရထားပြီးသားဖြစ်ရပါမယ်ဒီ center မှာလုပ်တဲ့အခါမှာပြီးတဲ့အခါကျတော့ဒီ physiotherapist occupation therapist တွေလည်းဒီတိုင်းပါပဲသူတို့ရဲ့ဒီ academic ဟိုရထားပြီးသားအပြင်ကို pain နဲ့ပတ်သက်ပြီးတော့ at least 3 months training or experience ရှိရမယ်ဆိုတော့ကျမတို့အဲ့ဒီမှာ Sweden National Rehabilitation Center ကနေပြီးတော့အဲ့ဒီမှာ pain care clinic တွေရှိတယ်အဲ့ဒီမှာသွားပြီးတော့ဒီ training တွေပို့ပေးတာတွေအများကြီးရှိပါတယ်therapist တွေရောဟိုဟာတွေရောပေါ့နော် nurses တွေရော occupational therapist တွေရော speech အတွက်ကောအကုန်လုံးအဲ့ဒါတွေကိုပါပါတယ်အဲ့ဒါအပြင်ဆရာဝန်ကြီးတွေအတွက်လည်း Mrs. ဆရာဝန်ကြီးတွေအတွက်လည်းပဲ pain treatment center မှာပေါ့နော်သူတို့ကဒီ regional ASEAN ရဲ့ regional pain treatment center ကဘန်ကောက်မှာရှိပါတယ်အဲ့ဒီကနေပြီးတော့မှကျမတို့ဒီများသောအားဖြင့် Mrs. ဆရာဝန်ကြီးတွေကိုလွှတ်ပေးတာရှိပါတယ်နောက်ပြီးတော့ nurses တွေအတွက်ဆိုတဲ့ဒီအတိုင်းပါပဲဒီမှာ nurses တွေကတော့အဓိကပို့ပြီးတော့လှုပ်ရပါတယ်ဒါပေမဲ့အခုရန်ကုန်စေဦးကြီးရဲ့ pain treatment center မှာဆိုရင် nurses ကအမြဲတမ်းရှားပါနေပါတယ်တော်တော်လေးအခက်အခဲဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့စေဦးကြီးနဲ့အကုန်လုံးအဖွဲ့ဝင်တွေတိုင်ပင်ပြီးတော့တော်တော်ဖြူဖြူလေးတွေအကုန်လုံးတိုင်ပင်ပြီးတော့ကျမတို့ပြန်ပြီးတော့ revitalize လုပ်နေတဲ့လုပ်နေပါတယ်နောက်ပြီးတော့ဒီ admin staff ကလည်းအရေးကြီးတာပေါ့နော်နောက် skill ဆိုလို့ရှိရင် pharmacist တွေလိုလာတယ်အဲ့တော့ pharmacist တွေအခု2ရောက်3လောက်တော့ရောက်လာတယ်ဘက်ကနေပြီးတော့ကျမတို့စေဦးကြီးမှာရောက်လာတဲ့အခါမှာသူတို့အနေနဲ့လည်းဝိုင်းပြီးတော့ဒါတွေကိုကူညီပံ့ပိုးပေးတာရှိပါတယ်now medical social workers ရဲ့ role ကလည်းဒါအများအရေးကြီးတဲ့နေရာမှာပါပါတယ်ဒီ patient ရဲ့ဒီ financial support တွေလည်းပါတယ် health system support တွေလည်းသူတို့အကုန်လုံးလုပ်ပေးပါတယ်ကျမတို့တို့ကိုဒါ train လုပ်ပေးနိုင်မယ်ဆိုလို့ရှိရင်တော့ဒီ research assistant တွေနေတာသူတို့လုပ်နိုင်မယ်ဆိုတဲ့အားမျိုးတွေရှိပါတယ်အော်ဒါကတော့ဒီ team ရဲ့ characteristics တွေပေါ့နော် interdisciplinary ရှိတယ် multidisciplinary နဲ့ interdisciplinary ပါတကယ်တမ်းကျတော့ interdisciplinary team ကအကောင်းဆုံးပဲဖြစ်ပါတယ်အားလုံးက multimodal treatment နဲ့ပြီးတဲ့အခါမှာတယောက်နဲ့တယောက်ပြန်ပြီးတော့ဒီ collaboration ရလည်းကောင်းတယ်ဒီဟို linkage လုပ်တာလည်းအကုန်လုံးကောင်းတဲ့အတွက်ကြောင့်တော့ဒါကတော့ကျမတို့ကအကုန်လုံးဟိုလုပ်ပါတယ် promote လုပ်ပါတယ်ဒီ multidisciplinary pain clinic တခုရဲ့ facilities ပေါ့ဒါတွေကတော့ဒီ space အနေနဲ့ဆိုလို့ရှိရင် consultation rooms တွေရှိရမယ် reception area တွေဆရာတို့ဆရာမတို့အားလုံးတွေ့ဘူးပါမှာ pain treatment center ကိုရောက်မယ်ဆိုလို့ရှိရင်ကျမတို့ဒီဟာတွေအကုန်လုံးရှိပါတယ်အဲ့ဒါပြီး UTC တွေနဲ့က internet access ကတော့ဒီဘက် channel ကတော့တိတ်မရှိဘူးပေါ့နော်ဒီဘက် channel ကတော့နည်းနည်းကောင်းပါတယ်အဲ့ဒါပြီးတဲ့အခါမှာphotocopy ကအရင်တုန်းကတော့ရှိတယ်အခုတော့ပြတ်နေတာတော့မသိတော့နောက် group room တွေနဲ့ exercise mat တွေပါတယ်ကျမတို့အဲ့ဒါတွေရှိတယ် bike ကတော့မရှိသေးဘူးဟိုဘက်မှာထားသေးတာပေါ့နော်ကျန်တဲ့ဒီ exercise တွေအတွက်နဲ့ modalities တွေကိုလုပ်ထားတာရှိတိုင်းနဲ့နောက်ပြီးတော့ကျမတို့ ultrasound နဲ့ intervention တွေကိုလုပ်တဲ့အတွက်ရှိတယ် procedure rooms တွေကငကိုရီးယားရှိပါတယ်အဲ့ဒါ anesthesia တွေကတာဝန်ယူပြီးတော့ဟိုလုပ်ခဲ့တာဖြစ်ပါတယ်အခုနောက်ပိုင်းကျမတို့ ultrasound machine ကိုပါထည့်ထားပေးပါတယ်နောက် medicine တွေပေါ့နော် medicine for pain relief နဲ့ medicine for the treatment of the side effects of the pain ဆိုပြီးရှိပါတယ်အဲ့ဒါရရကျမဒီအကုန်လုံးကိုရှင်းပြရရင်နော်ကျမတို့ရဲ့ pain treatment center ဖြစ်ပါတယ် neurosurgical နဲ့ကတ်နေတဲ့ဟိုဟာလေးဖြစ်ပါတယ်အဆောက်အဦလေးဖြစ်ပါတယ်တထအဆောက်အဦလေးပါအဲ့ဒါကဒီ UPSA Institute နဲ့Ministry of Health နဲ့အားလုံးပူးပေါင်းပြီးတော့1999နဲ့ကတည်ထောင်ထားတဲ့ဟာဖြစ်ပါတယ်အဲ့တော့ဒီထဲမှာဆိုလို့ရှိရင်ကျမတို့ဒီ consultation room တွေရှိရဲဒီ register နဲ့ဒီရှေ့ကနေပြီးတော့ဟိုလုပ်တဲ့အခန်းတွေရှိတာပေါ့နော်
ဒါတော့အခုအသေးသေးချာလေးဟိုလောက်တာပါအဲ့ဒါပြင်ဒီထဲမှာတော့နောက်အခု pain treatment center အတွက်ကိုသူတို့ရဲ့ slogan မှာဒီတိုင်းကျမ်းမှာပျော်ရွှင်ရေးဆိုပြီးတော့သူကဒါမျိုးတွေနဲ့အများကြီးလှုပ်ဆောင်လာပါတယ်ပုံမကောင်းမွန်တဲ့ဝန်ဆောင်မှုတွေ patient satisfaction တွေရဖို့တွေအဲ့ဒါတွေလုပ်ဖို့တဲ့နောက် quality နဲ့ safety တိုးတက်ဖို့အတွက်ပေါ့နော်ဒီလုပ်ငန်းခွင်ပြဿနာတွေကိုအစဉ်ပြတ်ဖြေရှင်းဖို့ 5% ပို့ပြီးတော့တရားတိုးထအောင်လုပ်ဖို့ဆိုတာဒါတော့အခုလက်ရှိစေဝန်ကြီးကနေပြီးတော့အကုန်လုံးကိုကိုကြီးပန့်ပို့ပြီးတော့လုပ်နေတဲ့ဟာတွေဖြစ်ပါတယ်အဲဒါ MSSP ကတော့ကျမတို့2008မှာစထောင်ပါတယ်။ဘာကြောင့်လဲဆိုတော့ pain နဲ့ပတ်သက်ပြီးတော့ကျမတို့ဒီတဲ့ပို့ပြီးအများကြီးလှုပ်ချင်ပါတယ်။အဲ့တော့ patient တွေအတွက်ကအကုန်လုံး care ရအောင်လုပ်ချင်တဲ့အတွက်ကြောင့်မလို့2008မှာ MSSP ကိုကျမတို့ join လုပ်ပါတယ်။ဒါ this is a street memory photo series ပေါ့နော် Professor Tro Jensen ကအဲ့ဒီအချိန်မှာISP ရဲ့ global president ဖြစ်ပါတယ်ဆရာကြီးဦးမြင့်တောင်းနဲ့ကျမနဲ့ဆရာကြီးဦးတင်မြင့်နဲ့3ယောက်သွားပြီးတော့ဒီလိုနဲ့အကုန်လုံးစပြီးတော့လုပ်ခဲ့တာဖြစ်ပါတယ်အဲ့ဒီအချိန်မှာ Thai Pain Association ကကျမတို့အများကြီးကူညီပေးခဲ့တယ်ဒါတော့ဆရာကြီးဦးမြင့်သိန်းနဲ့ဆရာကြီးဦးကျော်မြင့်နိုင်လည်းလိုက်ခဲ့ဖို့ပါပဲသူတို့ဒီကျန်တဲ့ကိစ္စတွေရှိနေတဲ့အတွက်ကျမတို့3ယောက်သွားခဲ့တာဖြစ်ပါတယ်အဲ့တော့ဒီပြိုင်နဲ့ပဲနောက်3လကြာမှာ Glasgow Conference မှာကျမတို့ဒီ president ကလှမ်းပြီးတော့ဖိတ်ပါတယ်အဲ့ဒါကျမတို့3ယောက်သွားပြီးတော့ဒါ president ကဒီ Glasgow Pain Congress World Congress ကြီးမှာပေါ့နော်2008မှာပါပဲအဲ့တော့အဲ့ဒီအချိန်မှာကျမတို့ MSSP ဘယ်လိုမှလုပ်ခဲ့တယ်ဆိုရင်အဲ့တော့August 2008မှာကျမတို့အဲ့မှာ application တစ်ခါလေးတင်တယ်အဲ့ဒါပြီးတော့ chapter formation က September 2008 3လအတွင်းမှာရခဲ့ပါတယ်အဲ့တော့ကျမတို့ရဲ့အာဆီယံတခြားနိုင်ငံတွေအတွင်းမှာကြည့်လိုက်တဲ့အခါမှာအင်ဒိုနီးရှားက6နှစ်ကြာမှရပါတယ်ကျန်တဲ့မလေးရှားစင်ကာပူက3နှစ်လောက်ကြာမှရပါတယ်အဲ့တော့ဗမာနိုင်ငံကနေပြီးတော့ဒီ3လအတွင်းမှာရခဲ့တဲ့အတွက်သူတို့ကအမတန်အော်တယ်အဲ့ဒါအပြင်ကျမတို့ရဲ့စုစည်းနိုင်တဲ့စွမ်းအားပေါ့နော်အဲ့ချိန်မှာကျမတို့က MME ကလည်းပဲအရန်ကို strong ဖြစ်ပါတယ်အဲ့ဒီ2000ကျော်လောက် members ရလည်းရှိတယ်အကုန်လုံးအများကြီးရှိနေတဲ့အတွက်ကြောင့်မလို့သူတို့အရန် impressive ဖြစ်တယ်နောက်ကကျမတို့ pain ကိုစိတ်ဝင်စားတဲ့အတွက်ကြောင့်မလို့အဲ့လိုလုပ်လိုက်တဲ့အတွက်ကြောင့်မလို့ဒီ chapter ကိုရတာဖြစ်ပါတယ်အဲ့ဒါပြင် MSSP က formation ကဒါကြောင့်ဒီ2000တမှာစသွားပါတယ်အဲ့ဒါပြီးတော့ကျန်တဲ့ training တွေပေါ့နော်ဒါတွေအများကြီးသွားတယ်အဲ့တော့ဒါ vision mission တွေနဲ့ကျမတို့တိတိကျကျသတ်မှတ်ထားပြီးဖြစ်ပါတယ်ဆရာကြီးမြင့်တောင်ကျေးဇူးတင်ပါတယ်ဆရာကအကုန်လုံးဒီ administrative support တွေနဲ့အားလုံးအကုန်လုံးလုပ်ပေးရတဲ့အတွက်ပါ vision ကကြတော့ improve quality care and management of pain in Myanmar ဆိုပြောပါတယ် objective ကတော့ဒါရတော့အများကြီးပေါ့နော်အကုန်လုံးကျမတို့လုပ်ပေးနိုင်တဲ့ဟာတွေရှိတယ်နောက် mission က always working together with strong commitment for our people commitment ကိုကျမတို့အများကြီးလိုချင်တယ် strongly လိုချင်တယ်ကျမတို့ရဲ့ motive ကတော့ proud to be the pain care giver ပေါ့နော်ကိုယ်တိုင်အားလုံးကလည်း pain ကိုတေချာနားလည်သဘောပေါက်ပြီးတော့တတ်နိုင်သလောက်အကောင်းဆုံးလူနာတွေကိုကုသပေးနိုင်ဖို့အတွက်ရည်ရွယ်ပါတယ်အဲ့တော့ member rights တွေမှာလည်းကျမတို့က multidisciplinary team နဲ့တည်ထောင်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ discrimination ဆိုတာလုံးဝမရှိပါဘူးအားလုံးအလှည့်ကျနဲ့အကုန်လုံးကိုသွားပါတယ်အလားတူပဲဒီ attend meeting တွေမှာအကုန်လုံးလုပ်ဖို့ဒီတော့ဒီအလုပ်ကိုအတူတူလုပ်ကြဖို့ဆိုတဲ့ဟာတွေပါပါတယ် operational strategy ကတော့ကျမအကြိုက်ဆုံးပါပဲ group together work together we have to trust each other and we help each other with the shared responsibilities shared obligations and self commitment for the development of the quality standard of the pain management in Myanmar အဲ့တော့ဒီဟာတွေအကုန်လုံးကိုကျမတို့ပူးပေါင်းပြီးလှုပ်ဆောင်ရမယ်ဆိုတဲ့ဟာကိုဒီနေ့ကျမတို့ရဲ့ junior colleague တွေကိုလည်းအဲ့ဒါကိုအသိပေးချင်ပါတယ်နောက် collaboration တွေလုပ်တာပါကျွန်တော်တို့ pain treatment center ကြီးမှာဒါကတော့ရှိနေတဲ့ဟိုပညာရှင်တွေအကုန်လုံးပါ general practitioners တွေလည်းပါတယ် nursing ရောsocial workers တွေရောနောက်တစ်ခါဒီ physiotherapist တွေရောအကုန်လုံးမ patient and family members တွေအကုန်ပါပါကျွန်တော်တို့ဒါကြောင့်ဒီ pain treatment center ကြီးကဒီ focus ကြီးအနေနဲ့ခုနလိုမျိုးဒီကဝင်ယိုကြီးတို့အဓိကထားပြီးလှုပ်ဆောင်တဲ့က Ministry of Health နဲ့ coordinate လုပ်ထားတယ် MMA နောက်တစ်ခါ International Association နဲ့ဆိုရင် ISP RCF တွေနဲ့ EPN စာသဖြင့်လှုပ်ထားတာရှိတယ်ဒါ pain treatment center ရဲ့အထက်ထဲမှာရှိတဲ့ဒီ members တွေကိုယ်တိုင်ကလှုပ်ပြီးတော့ community ဘက်မှာကျမတို့ကပို့ပြီးတော့ဒီ modules တွေနဲ့ပြန်ပြီးတော့ primary health care level ထိကို pain ကိုရအောင်သွားဖို့ဆိုတဲ့ဟာကြီးကျမတို့အခုဟို module တွေလည်းရနေပါပြီ training တွေလည်းစပြီးတော့ပေးနေပြီဖြစ်တဲ့အတွက်ကြောင့်မို့လို့ပြည်နယ်တိုင်းတွေအားလုံးရှေ့နှစ်ကစပြီးတော့သွားမှာဖြစ်ပါတယ်musculoskeletal pain အတွက်ပေါ့နော်အခုဒါ collaboration တွေခုနကပြောတဲ့ collaboration တွေပါဒါတော့ကျမတို့ကဒီdeveloping country initiative award ဆိုတာရှိတယ်အဲ့ဒါက ISP ကပေးပါတယ်ဒေါ်လာ1000ကိုရှောက်ပါတယ်အဲ့ခါမှာကျမတို့ကဒီ training တွေအတွက်ကိုလိုချင်ပါတယ်ဆိုတော့ရှောက်လိုက်တဲ့အခါမှာပထမဆုံးကျမတို့ဒီ award ကိုရခဲ့တာပေါ့နော်2023ခုနှစ်ပါအဲ့တော့ရန်ကုန်မှာတခု multidisciplinary pain treatment training ကိုပေးတယ်နောက်ကမန္တလေးမှာပါဒီမန္တလေးမန္တလေးစိတ်တက္ကသိုလ်နဲ့မန္တလေး MMA မှာအဲ့ဒါတခါအဲ့ဒါပေးပါတယ်ဒါတော့ဟိုဆရာတစ်တို့ဘာလို့လဲအများဆုံးဒီမှာပါတာပေါ့နော်နောက်ဒါကတော့အဲ့မှာဒီ multidisciplinary team အနေနဲ့အကုန်လုံး case study ဆိုလုပ်တာဒီမှာဆိုလို့ရှိရင်ဒီ oncologist palliative care management တွေနဲ့အကုန်လုံးပေါင်းပြီးတော့ patient ကို multidisciplinary team နဲ့အကုန်လုံးလုပ်နေတဲ့ပုံစံတွေပါဒါကတော့ဒီကျမတို့ရဲ့ pain treatment center မှာအရင်တုန်းကဆက်လုပ်ဆောင်ခဲ့တဲ့လုပ်ငန်းစဉ်တွေဖြစ်ပါတယ်နောက်ပြီးတော့ကျမတို့ RCF နဲ့ပတ်သက်လို့ဆိုရင်ဒါ2013မှာကျမတို့ကကျမတို့အနေနဲ့ပြောင်းပြန်တော့ဖြစ်တာပေါ့နော် ISP ကိုအရင်ဆုံးဝင်လိုက်တဲ့2008ကဝင်ပြီးတော့မှ2013ကျတော့မှ ASEAN ကိုကျမတို့ကဝင်ဖြစ်တာအဲ့ဒါဆရာကြီးအမြင့်တောင်းတော့ certificate ပေးနေတာပါကျမတို့ membership ဖြစ်ပြီဆိုတဲ့ဟာအဲ့တော့ third RCF
RCEP ကဘာလီမှာလုပ်ခဲ့ပါတယ် 4th RCEP က Thailand fifth RCEP က Singapore sixth RCEP က Philippines seventh RCEP ကမြန်မာဒါကျမတို့ဗမာပြည်ကလည်းပဲ host လုပ်နိုင်ခဲ့ပါတယ်အဲ့ဒီခါမှာဒါကျမတို့အဲ့ဒီဆရာကြီးဦးမြတ်ထွေးနဲ့အားလုံးကစနစ်ကြလို့ပြီးတော့နိုင်ငံပေါင်း40ကျော်က pain specialist တွေအကုန်လုံးလာပါတယ် ISP ရဲ့ president တွေလည်းလာပါတယ်ဒါကတော့ pain camp ပေါ့အဲ့ဒါမတိုင်ခင်မှာ pain camp ကတော့ကျမတို့ရဲ့ဒီ young specialist တွေကို training ပေးပြီးတော့မှ pain medicine အတွက်ကော pain care အတွက်ကောအားလုံး psychosocial အတွက်ကောအကုန်လုံးလုပ်နေတဲ့ဟာဖြစ်ပါတယ်ဒီမှာဆို president တွေအကုန် past president ကော immediate president ကောအကုန်လုံးပါပါတယ်ဒါကတော့ကျမတို့ 8 RCEP ပါမလေးရှားမှာလုပ်တဲ့ပုံတွေဖြစ်ပါတယ်နောက်ဒီကတော့ 9 RCEP ပါ sorry 8 RCEP ပဲရှိသေးတယ်ချူလေးတို့လည်းပါတယ်အကုန်လုံးဟိုနဲ့ဆိုနော်အဲ့ဒါပြီးရင်ဒါကတော့ 9 RCEP ပါကျမတို့ recently မေမှာလုပ်ခဲ့တာဖြစ်ပါတယ်ဒေါ်ဖြူဖြူလေးက president နဲ့သူကအကုန်လုံးအလံတွေပါအကုန်လက်ခံပြီးတော့ကျမတို့ရဲ့ဟာဆက်ပြီးတော့လှုပ်ဆောင်ရတာဖြစ်ပါတယ်နောက် January ကတော့ကျွန်တော်တို့ activities တွေအများကြီးလုပ်ပါတယ် annual conference က3နှစ်တစ်ခါလောက်ကိုဒီက main pain seminar ကြီးလုပ်ပါတယ်အဲ့ဒါအပြင် MSSP အနေနဲ့ဆိုလို့ရှိရင်ဒီ global year against pain နဲ့ပတ်သက်ပြီးတော့နှစ်တိုင်းကိုလုပ်တယ်နောက် educational seminar တွေကျမတို့လုပ်တယ်နောက်တစ်ခါအခု pain care services တွေအတွက်ကို community တွေထိသွားအောင် training တွေလုပ်တယ်အဲ့ဒါတွေအများကြီးပါပဲတောက်လျှောက်တော့လုပ်နေတယ်ဒါပေမဲ့လို့အများကြီးစူးစမ်းဖို့တော့လိုသေးတာပေါ့နော်ဒါနည်းနည်းကျမတို့ model အနေနဲ့ပဲဆက်ပြီးတော့သွားနေရတဲ့ stage မှာရှိပါသေးတယ်အခုဒါနောက်အဲ့ဒါပြော national seminar ကို opioid ပေါ့ opioid ကလည်းဒါကဒီကျမတို့ဒီ AISP ကနေပြီးတော့တေးချတဲ့သူတို့ support လုပ်တယ်အဲ့ဒီခါမှာ MSSP အနေနဲ့အားလုံးစူးစမ်းပြီးတော့လုပ်တဲ့အချိန်မှာ opioid ကိုကျမတို့ဒီမှာထုတ်နိုင်လာပါဒီ BPI ကနေပြီးတော့ထုတ်ပေးနိုင်တဲ့စင်ကိုရလာတယ်ဒါကြောင့်မလို့ opioid ရဲ့ guideline တွေကိုဆိုလို့ရှိရင်ဒီမှာဝန်ကြီးဌာနကနေပြီးတော့အကုန်လုံး approve လုပ်ထားပြီးတော့အားလုံးလုပ်ထားတာဖြစ်ပါတယ်နောက်တစ်ခါတော့ workshop ဝင် EPM ပေါ့နော် session pain management ပါဆို general practitioner တွေအတွက်ကျမတို့အများအားဖိတ်ခေါ်ပါတယ်ဖိတ်ခေါ်ပြီးတော့ training တွေပေးတဲ့အခါမှာ pain treatment toolkit အကုန်လုံးမှာပါပါတယ် general practitioner တွေကိုပါနောက်တစ်ခုဒါကတော့ဒီမှာပေးထားတဲ့ pain treatment musculoskeletal ultrasound ပေါ့နော် intervention တွေလုပ်ဖို့အတွက်ဖြစ်ပါတယ်နောက်second pain seminar တုန်းကရှိခဲ့တာပေါ့နော်ဆရာဦးတန်းချိုတို့အကုန်လုံးရှိတာ professor Trosen နောက်ဒါကျမတို့ဒီထဲမှာအကုန်လုံး pain treatment center ကိုအကုန်လိုက်ကြည့်ပြီးတော့သူတို့အကုန်လုံး suggestion တွေပေးခဲ့တဲ့ဟာတွေပါအဲ့တော့ pain education country နဲ့ကျမတို့အနေနဲ့ပြန်ပြီးတော့ခြုံပြီးတော့ပြောမယ်ဆိုရင်တော့ pain medicine က education ကို treatment service ကို research ကိုအကုန်လုံးပါပါတယ်အဲကြောင့်ဒီထဲမှာကျမတို့အားလုံးစူးစမ်းပြီးတော့ multidisciplinary team ကအကုန်လုံးပါအောင်လုပ်ပြီးစူးစမ်းဖို့လည်းလုပ်ပါတယ်အဲ့ဒါအပြင် ဒီ national strategic plan ကြီးလည်းကျမတို့ဆွဲဖို့လိုပါလိမ့်မယ်နောက်အဓိကအရေးကြီးတာကတော့ pain treatment clinic ဆေးတွေကိုသက်ဆိုင်ရာဆေးရုံကြီးတွေမှာဖြစ်နိုင်ပြီးကျမတို့စူးစမ်းပြီးတော့ထူထောင်ဖို့လိုပါတယ်နည်းနည်းလေးကစပြီးတော့မှတဖြည်းဖြည်းပို့ပြီးတော့ပွားလာလို့ရှိရင်ဒီ pain အတွက်ကပို့ပြီးတော့ treatment ပေးရတာကောင်းလာမယ်လူနာတွေအတွက်ပို့ပြီးတော့ pain relief တွေရလာမှာဖြစ်ပါတယ်pain treatment center ရေးဆောင်ရေးယူရချက်ကတော့အများကြီးပဲပေါ့နော်တင်ကြားရေးလုပ်ငန်းတွေခုန research တွေပါတယ်နောက်တစ်ခါဒီ center of excellence ဖြစ်အောင်ကျမတို့ကလုပ်ချင်တာပေါ့နော် fully equipped တွေပါတယ် specialist တွေကိုလည်း training လွှတ်ချင်တယ်လွှတ်ချင်ပြင်မဲ့လို့ကျမတို့က ISP ကအများအားသူက offer လုပ်နေပါတယ်နှစ်တိုင်းတစ်နှစ်ဟိုလောက်တာရှိတယ် fellowship training တွေနှစ်လောက်တာရှိတယ်ရေးကြည့်တာကျမတို့ရဲ့လူငယ်လေးတွေကပြန်ငယ်ရွယ်တဲ့ဆရာဝန်လေးတွေကတစ်နှစ်နှစ်သွားနိုင်ဖို့လိုပါတယ်အခုအချိန်လေးအရ3လလောက်ပဲသွားမယ်ဆိုရင်တော့နည်းနည်းလေးဟိုအစင်တော့ပြေပေမဲ့တိတ်တော့ဟိုဘွဲရတဲ့ဒီနာဒီအစင်မပြေတော့ကျမတို့ pain faculty ကိုလုပ်ဖို့အတွက်ကအများကြီးလိုအပ်နေပါသေးတယ်ဒါကြောင့်မလို့တကယ်ကိုသွေးစစ်လောင်းပြီးတော့ pain ကိုအသွင် consight လုပ်ပေးခြင်းနဲ့ဆရာဝန်လေးတွေရှိရင်ကျမတို့ကိုဆက်သွယ်ပါဆက်သွယ်ဖို့လို့ရှိရင်ကျမတို့အဲ့ဒီကနေပြီးတော့ site မြင့်တောင်းနဲ့ကျမနဲ့ recommendation ပေးလိုက်ပြီးတော့ဒီလျှောက်တာနဲ့လျှောက်မယ်ဆိုလို့ရှိရင်သူတို့ပေးနိုင်တဲ့ဒီ date အတွင်းမှာကျမတို့ပြန်ပြီးတော့သူတို့ရဲ့ training အတွက်ကိုလျှောက်ပေးလို့ရပါတယ်နောက် project တွေ research data တွေဒါတွေလည်းအကုန်လုံးလုပ်ပြီးလို့ဖြစ်ပါတယ်။နောက်စာဦးကျယ်ဆိုရင်တော့ကျမတို့ဟိုကတော့နည်းနည်းပဲနေတဲ့ကြောင့်အရင်တော့ကျမတို့ pain treatment center အကြီးလုပ်ဖို့ဆိုပြီးတော့စီစဉ်ထားခဲ့ပြီလို့အခြေအနေအကြောင်းကြောင့်အခုချိန်မှာတော့ခဏဆိုင်းငံ့ထားရတာဖြစ်ပါတယ်။နောက်ဒါကျမတို့ဘယ်လောက်ထိလုပ်မယ်ဆိုတဲ့ဟာတွေပေါ့နော်ဒါကတော့ဒီကျမတို့မှာဒီ plan ကြီးရှိထားပေးပြီးတော့အကုန်လုံးဟိုလုပ်ထားပြီးသားဖြစ်ပါတယ်။ကျမရဲ့တင်ပြချက်ကလောက်ပါပဲကျေးဇူးအများကြီးတင်ပါတယ်။ We are now open for question and answer session. You all can ask the question freely now. May I invite Sayaji, Professor Umiedao and Mama Professor Kimula for the question and answer session. Để cô đi để vào nó, đi cho ba đồ nào
ခုနောက်ပိုင်းမှာတော့လေကျွန်တော်တို့ဟိုပြီးခဲ့တဲ့2လ3လလောက်ကပဲကျွန်တော်တို့ organizing committee နဲ့ ECC ဝေးလုပ်ပြီးတော့ကျွန်တော်တို့ရဲ့ sub specialization for the pain care ကိုတိုးချဲ့ဖို့အတွက် education committee တို့ neuropathic pain group တို့ musculoskeletal pain group တို့ palliative pain group တို့အဲ့လို sub specialty တွေဒီများနိုင်ငံမှာလို့ sub specialty ခု20လောက်ဖြစ်နေပြီ ISP အောက်မှာเนาะအဲ့တော့ကျွန်တော်တို့လည်းဟိုပေါ့သက်ဆိုင်ရာလူငယ်တွေကို incentive အနေနဲ့ပေးခြင်းတဲ့အတွက်ကြောင့် neuropathic pain group တို့ musculoskeletal pain group တို့အဲ့လိုမျိုးစရှိပဲ palliative pain group တို့ဆို palliative care ဆိုလို့ရှိရင်လည်းဒါ MSP ကပေါဖွာလာပြီးတော့ကျွန်တော်တို့ train လုပ်ထားတဲ့ကြောင့်အခုချိန်မှာ palliative เนาะ medicine palliative pain ကိုဒါကအားလုံးအဝဲဖြစ်ပြီးတော့ referral system နေနဲ့ home service เนาะ hospital service တွေပေးနိုင်တဲ့အခြေအနေတိဒါဖြီးရောက်ခဲ့တာပေါ့လေရောက်တော့အဲ့တော့ကျွန်တော်တို့ pain တွေအခုဆရာမကြီးဒေါက်ခင်မြတ်နာကျွန်တော်လုပ်ဆရာတွေအများကြီးရှိတယ်ကျွန်တော်တို့လူငယ်တွေရဲ့အရန်အင်အားတွေအများကြီးလိုချင်တယ်เนาะမျှော်လင့်ထားတယ်ဒါဆိုရှေ့ဆက်ပြီးလောက်ရမှာပေါ့เนาะကျွန်တော်တို့တွေကတော့တတ်နိုင်တွေဟိုစူးစမ်းခဲ့ပြီးပြီပေါ့နောက်မျိုးဆက်တွေဆက်ပြီးစူးစမ်းဖို့ ਨੇ အထူးသဖြင့်ကျွန်တော်တို့ရဲ့နေမှာလဲ society မှာလဲ primary care physician တွေအများကြီးပါကြတယ် primary care physician တွေကိုလည်းကျွန်တော်တို့မြေတောင်ပြပေးခြင်းတယ်အဲဆိုအခုချိန်မှာကဒီ community based care ကိုမလုပ်နိုင်ဘူး primary care မလုပ်နိုင်ဘူးဆိုရင်အပေါ်ပိုင်းမှာ burden ပုံလဲများသလို community burden ရော hospital burden ပိုပြီးများလာပြီးတော့ပိုပြီးတော့ဟိုလူနာတွေက suffer ဖြစ်တယ်ပိုပြီးတော့လဲ healthcare cost ပိုပြီးကုန်ကြတာပေါ့လေဆိုတော့အခုချိန်ကြီးတော့ကျွန်တော်တို့စူးစမ်းတတ်နိုင်ပြီးစူးစမ်းလာပြီနဲ့ကျွန်တော်တို့အားမရသေးဘူးဆက်ပြီးတော့လည်းအများကြီးစူးစမ်းပြီးတော့ဝိုင်းဝန်းကြဖို့လုပ်သေးတာပေါ့လေနော်အဲ့အတွက်လည်းအားလုံးဒီနေ့ CME မှာအားလုံးလည်းတိုက်တွန်းပါတယ်နှုတ်ဆော်ပါတယ်မေးစရာရှိတယ်မေးကြပါဦးနေရဆရာတွေရောမေးစရာရှိလားမသိဘူးမေးပါဆရာအားလုံးကျေးဇူးတင်ပါတယ်အထူးဖြင့်ဆရာကြီးဦးမြင့်တောင်ဒေါက်ခင်မျိုးလာဟုတ်ကဲ့ကျွန်တော်တော်ကျော်ဝင်းပါဟုတ်ကဲ့ဟိုဟာကျွန်တော် case တစ်ခုပါလေ case ပေါ့နော် case scenario ပေါ့သူချော်လဲလိုက်တာပေါ့နော်ချော်လဲလိုက်ပြီးတော့ဒီဟိုဟာပေါ့ဒီနေ့9နှစ်လောက်ရှိအမျိုးသမီးပဲပေါ့နော်အသက်64ပေါ့နော်ဟောသူကဘယ်လိုဆိုအခု sciatica ပုံစံပေါ့နော်အဲ့ဖြစ်နေတဲ့အခါကျွန်တော်ဘယ်လိုမျိုး what is the payment နည်းနည်းလေးပိန်းရတယ်ထုံနေလည်းဖြစ်တယ်နဲ့ shortness of the limb ပေါ့နော်အဲ့ဖြစ်ပြီးတော့သွားလာလည်းခက်နေတယ်အဲ့ဒါ how what is the management of the sciatica ပေါ့နော်နောက်ပြီးလို့ရှိရင်အမတို့ဒေါက်ခင်မျိုးလာတို့ပိုင်းနေဆရာမကြီးဒေါက်ခင်မျိုးလာပိုင်းနေတယ်ကျွန်တော်တို့ physiotherapy ပိုင်းအောင်ကျွန်တော်ဘယ်လိုမျိုးပြပြပေးရမလဲပေါ့နော်အဲ့တခုရယ်နောက်တစ်ခုကတော့ကျွန်တော်တို့ဟောပေါ့ဟိုဆရာဦးမြင့်တောင်းတို့ကလည်းဒါဟောပေါ့နော်ဘယ်လိုမျိုးအကြံပေးနိုင်မလဲပေါ့နော်သိချင်တာ pain management ဟောပေါ့သူကဟောပေါ့ဒီ surgery လုပ်ဖို့လိုမလားပါညာပေါ့နော်ကျွန်တော်တို့ refer လုပ်ဖို့လိုမလားအဲ့ဒါတစ်ချက်သိချင်ပါတယ်နောက်တစ်ခုကကျတော့ case တွေမှာဆိုရင်ကျွန်တော်တို့ဟောပေါ့ autoimmune diseases တွေပေါ့ chronic tissue disorders တွေလာတဲ့ခါကျရင်ကျွန်တော်တို့ဘယ်လို management GP နေနဲ့ assessment and management and ဟောပေါ့နော်ကျွန်တော်တို့ exercise တွေဘယ်လိုလုပ်ရမလဲပေါ့နော်အဲ့နှစ်ခုသိချင်ပါဟုတ်ဒါခုနစာရေးဒေတာအတွက်ကတော့အသက်64နှစ်ပေါ့နော်ဆရာကြီးရှိပြီပါဟုတ်ပြီနော်အယိုးတော့မကြိုးဘူးပေါ့နော်မကြိုးပါ osteoporosis ဘာညာလည်းဘာမှမရှိဘူးဖြစ်နေတာဘယ်လောက်ရှိပြီလဲရှင်ဖြစ်တယ်တစ်နှစ်ခွဲပေါ့ဟုတ်1 half year off and on ဖြစ်နေတာပေါ့ off and on ဟုတ်ကဲ့ကျန်တဲ့ဟိုတွေရော clinic တွေမှာရောသူက medical shopping လုပ်ထားပြီ shopping လုပ်ထားရှိပြီဟုတ်တယ် massage တွေပါတယ်ဆရာတွေရော Integrative medicine တွေအဲ့ပြထားတော့ traditional တွေရော traditional ဟုတ်ကဲ့ဟုတ်အဲ့တော့ဆိုလို့ရှိရင်တော့ဒီ chronic pain တွေကိုရောက်နေပြီ ဟုတ်ကဲ့ပါ ရောက်တယ်ဆိုလို့ရှိရင်တော့ဟိုကျမတို့ကသူ့ကိုအရင်ဆုံးကတော့ health education အရင်ပေးရမှာပေါ့နော်အဲ့ဒါနဲ့ poster care ကိုပေးရမယ်နောက် psychosocial inclusion ကျမတို့သွားမှာပဲရတော့မယ်ဒါရုပ်အောက်ကောင်နဲ့ဖြစ်နေတာပေါ့နော်ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ pain ရဲ့အဓိက cause ကပါလေအဲ့ဒါ investigation တွေတေချာလုပ်ထားတာပေါ့နော်ဆရာဘာဖြစ်တော့ဒီ gamma spine x-ray တွေရိုက်ထားလား pelvic x-ray တွေရိုက်ထားသလားနောက်တစ်ခုကကျတော့တကယ်လို့လိုအပ်တယ်ဆိုလို့ရှိရင်ကျမတို့က MRI ကိုရိုက်ထားတာတွေရှိသလားပေါ့နော်ဘာကြောင့်လဲဆိုတော့ဒီ reflex sign ဆိုတာရှိပါတယ်ဆရာ pain မှာလေ reflex နဲ့ yellow flag တွေရှိတယ် yellow flag ကကျတော့ကျမတို့ကဟို psychosocial ပေါ့နော် depression တွေရလာတယ် anxiety တွေရလာတဲ့အတွက်သူက
ဖြည်းဖြည်းနဲ့ဟို depress ဖြစ်လာတဲ့ဟာတွေပြီးတော့အဲ့ဒါကိုလည်းဟိုလို့သူတို့ yellow flag red flag ကကြတော့ဆရာအဓိကအရေးကြီးတဲ့အချက်တွေပေါ့ဥပမာစီးတွေဝင်းနေမထိန်နိုင်ဘူးလားပေါ့နော်နောက်ဟို certain စီးပြားရှိသလားပေါ့နော်မဆိုဒီအဲ့ဒါပြင်ကို tingling numbness တွေပေါ့ sciatic pain ကတော့ရှိနေတယ်ပေါ့နော်ပြီးတော့အဲ့ဒါမျိုးတွေနဲ့တဖြည်းဖြည်းနဲ့ aggressive ဖြစ်လာနေတာလားအဲ့တော့ red flag တွေကိုကျမတို့ကတေချာပြန်စစ်ဖို့လိုတယ်ဒီတော့ဒီလောက်ကြာလဲကြာပြီဆိုတော့ red flag တွေကိုစစ်ပြီးရခါကြတော့ခုနကပြောတဲ့ investigation ကိုစစ်ပြီးရခါကြရင်တော့သက်ဆိုင်ရာသူကကျမတို့ကဒီ pain medication ကိုလည်းအရင်ပေးရတာတွေရှိတယ်အဲလိုအပ်တယ်လို့ပေးရတာပေါ့နော်သူ့ကိုတေချာစစ်ဆေးပြီးတော့မှအဲ့ဒါပြီးရခါကြတော့မှဒီ physiotherapy ကတော့တေချာလုပ်ဖို့လိုပါတယ်လုပ်တဲ့အခါမှာလည်းသူ့ရဲ့ဒီ gate တွေရောသူ့ရဲ့ဒီ muscle တွေနဲ့ပတ်သက်ပြီးတော့ရောဒီ condition တွေနဲ့အကုန်ပတ်သက်ပြီး pain နဲ့ပတ်သက်ပြီးကျမတို့တစ်ခုချင်းတစ်ခုချင်းအားလုံး assessment တွေတေချာလုပ်ပေးရပါတယ်လုပ်ပြီးတဲ့အခါကျတော့မှသူနဲ့သက်ဆိုင်တဲ့ဒီ modality တွေကိုပေးရတယ်ပြီးတော့မှသူနဲ့ကိုက်ညီတဲ့ exercise တွေကိုကျမတို့တေချာသင်ပေးရပါတယ်အဲ့ဆရာတို့ refer လုပ်မယ်ဆိုလို့ရှိရင်ကျမတို့ဒီ physical medicine rehab ကဒီရန်ကုန်ဆေးရုံကြီးမှာအင်္ဂါကြာတာလေး2ရက်က OT ကြည့်ပါတယ်ဆရာနော်မတို့ရှိဆွဲရမှာဟုတ်ကဲ့9နာရီဖြစ်ပါတယ်9နာရီကနေ12နာရီအဲ့ကျမတို့ 1Gh ရဲ့ website ထဲမှာ online လေးလည်းရှိပါတယ် online booking တွေကိုသူတို့ကလောက်ရပါတယ် 1Gh ကလေနော်အဲ့ဒါလေးတွေလည်းကျမတို့စီမှာလာကြည့်သွားရင်သူတို့ဓာတ်ပုံရိုက်ပြီးတော့မှပေးထားလို့ရပါတယ်ဆရာသူတို့လွှတ်လိုက်ပါမယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့နောက်ပဲကျမတို့ဒီဆရာတို့နဲ့ပေါင်းပြီးတော့ GP Society နဲ့ပေါင်းပြီးတော့ pain training တွေကိုလည်းလုပ်ပေးချင်ပါတယ် primary care physician တွေအတွက်ကိုလုပ်ပေးချင်တယ်နောက်တစ်ခါနယ်တွေကကျမတို့ကဒီ musculoskeletal pain အတွက်ဆိုလို့ရှိရင် back pain neck pain shoulder pain knee pain နဲ့ foot and ankle pain ဆိုတဲ့ဟာတွေကျမတို့ module တွေလုပ်ထားပြီးပြီလုပ်ထားပြီးအခါကျတော့ဘယ်လို exercise တွေနဲ့ဘယ်လိုလုပ်ရမလဲအဲ့ဒါဒီ primary health care level အထိပေါ့နော်ဟုတ်ကဲ့ HC တွေအထိရောက်အောင်အဲ့ဒီ nurses တွေအထိရောက်သွားအောင်ပေါ့နော် rural care centers တွေအထိရောက်အောင်ဆိုကျမတို့အဲ့ဒါတွေကိုလုပ်ထားပါတယ်ဆရာအဲ့တော့အစစ်အစစ်မှာဆရာတို့ refer လုပ်တဲ့ care pathway တွေလည်းရှိရတဲ့အတွက်ကြောင့်မလို့ကျမတို့ ਨੇ လာပြီးတိုင်ပင်ဆွေးနွေးလို့ရပါတယ်ဒီစိတ်တွေပေါ့ဟုတ်ကဲ့ပါဟုတ်ကဲ့နောက်တစ်ခုကဆရာမေးလိုက်တာနောက်တစ်ခုကကြတော့ကျွန်တော်တို့ cognitive tissue disorder ပေါ့ဟုတ်Okay, cognitive tissue disorder ကတော့အဲ့ဒါလည်းတော်တော်များလာပါတယ်ဆရာ။ဒါလည်းများသောအားဖြင့်တော့ဒီ rheumatology နဲ့ကျမတို့နဲ့ပေါင်းကူရတာပေါ့နော် rheumatologist တွေနဲ့အဓိကကသူက arthritis ကခုန rheumatoid လားဒါမှမဟုတ် OA လား RA လားနောက်တစ်ခါကျတော့ဒီနော်ဟိုဟာတွေလားပေါ့နော်ဟုတ်ကဲ့ပါ SLD တို့ပါအဲ့ဒါအကုန်လုံးတွေအမျိုးလုံးပါတယ်ပြကြလို့ဆရာတစ်ခုချင်းအကုန်လုံးခြုံပြောရဖို့နည်းနည်းခက်တယ်ခက်တာဆိုယောဂတစ်ခုချင်းလိုက်ပြောရတာမလို့ပါ even RA နဲ့ OA တောင်မှ treatment မတူဘူးကျမတို့ဒီ physical medicine rehab မှာမတူဘူးရှင်ဒါ modality သုံးရတာလည်းမတူဘူး exercise တွေလည်းမတူပါနော် psoriasis ဆိုပါတော့အကုန်လုံးဆိုတော့အဲ့ဒါမျိုးကိုလည်းကျမတို့နောက်ပိုင်းကျရင်ဆရာတို့အများကြီးဟိုဟာတွေပေးချင်ပါတယ် educational talk တွေပေးချင်ပါတယ်အဲ့ဒါမျိုးဆရာတို့ကလုပ်နိုင်ရင်ကျမတို့လုပ်ပေးပါမယ်အဲ့ဒါမျိုးကျွန်တော်လေ့လာပါမယ်နော်ဟုတ်ကဲ့ပါဆရာ license တို့ပါတော့ဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်က chronic pain treatment strategy ကိုဒီများနိုင်ငံတွေမှာ research လုပ်ထားတာရှိတဲ့အခါ the most important is not the modern facility ရှိစရာမလိုဘူးဆရာတကယ်တမ်းကျတော့ကျွန်တော်တို့ဒီတကယ်တမ်းတော့ assessment driving strategy ပေါ့ everything like clinical assessment physical assessment or psychosocial assessment or now patient counseling assessment or အဲ့ဒီတခြားလုပ်ပြီး conceptualized practice is the best way the cheapest way ပေါ့ rather than the modern treatment လေကျွန်တော်တို့နောက်နိုင်ငံတွေပါရောက်ရင်အများအားကျွန်တော်တို့ facility မရှိတာမြေဆိုတော့ facility မရှိတာဘာမှအရေးမရှိဘူးအရေးကြီးတာက assessment driving ကိုလူတိုင်းလုပ်နိုင်ရမယ်လူတိုင်း train လုပ်ထားရမယ်ဒီ patient နဲ့ communication ကိုတည်ထောင်ရမယ် biosocial social တွေဘာလုပ်ရမယ်အဲ့တော့ထိုင်းနိုင်ငံမှာသူ practice တို့ဘာလို့လုပ်ထားတဲ့ study ရဆိုရင် most of the chronic pain is successfully treated by the primary care physician not the specialist specialist ကြောင့်မပြတော့ primary care physician မှာ patient satisfaction နဲ့အောက်ကပိုးတော့ကောင်းလေးရှိတယ်အဲ့တော့ the only thing is ဆရာမကြီးပြောလို့ education training ဆရာတို့ရအောင်လုပ်ရမယ်ရအောင်လုပ်ဒါလည်းကျွန်တော်တို့မှာတာဝန်ရှိတာပေါ့လေဟုတ်ပြီပါနော်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ် Thank you so much, Sayaji, Professor Umintao and Mama Professor Kimula for answering the question. Thank you so much, Sayaji, Professor Umintao, for participation as chairperson and also speaker on today's symposium. May I invite Mr. Gushan for giving appreciation gift to our respected chairperson, Sayaji, Professor Umintao.
May I invite Mama Professor Pipuli for participation as chairperson in second part of the symposium. Good afternoon, everyone, and I will be chairing of the second part of this symposium. In this section, there will be two eminent speakers, Professor Tang Winyo and Professor Kim Mei-ting. Each speaker has 20 minutes for their presentation, and question and answer session will be at the end of the two speakers' presentation. Now, I would like to introduce the first speaker, Professor Tang Winyo, who is a current professor and the head of the Department of the Geriatric Medicine, Yangon General Hospital, University of Medicine, Yangon. And he also a former professor and head of the Department of the Neurology, Mandalay General Hospital, and he earned his diploma in geriatric medicine in Glasgow, UK in 2003, and he gained the wide-ranging experiences in the areas of the geriatric medicine at the Central Middlesex Hospital, London, UK. And in addition to this, he also has an EMG NCS training at the UMMC, Malaysia in 2007. And he completed his doctorate degree in the neurology in the 2009. And he has also been a member of the American Geriatric Society since 2017, an advisor in the Myanmar Neurological Society, and an active member of the Myanmar Society for the Study of Pain, MSSP. He has invited as a distinguished speaker not only in the local, but also in the international scientific conferences, including ASIAPS and the ASNERS. In today's symposium, he will talking about the chronic neuropathic pain in the elderly. And may I call upon the Professor Tang Winyo for your presentation. Alo mới mình làm đấy. Rồi mấy sẽ bị đấy, ngay trên đó là bị linh đấy mà, gula tên theo là ra đấy, anh sẽ muốn gì, professor đi, như có mà mari alam go, Eliza đó, cũng như là bạn nâng sẽ bảo đấy. Nó biểu mẹ cho rồi như là bây giờ bây nên elderly patient mà, đó là nó Asia bây giờ nó biểu cái bảo đấy. Mình nên sẽ u nó patient là 70 slice rồi mình chọn biểu rồi biểu bằng, lưu ý mới biểu bằng. Đi cái này main point là chỗ European bên là all our family are people tu le idea chỗ hidden facility po na the uncommon facilityပြန်ပြီး explore လုပ်တာအတိုက်ကဒါonline ပါ European bênကတော့ထုံတဲ့နေမှာပဲ bên က lesion somatic sensory nervous system CNS 或 PNS ကြောင့်ဖြစ်ပါတယ်အဲ့မှာဒါတော့တည်ပြီးသားပါပဲ anatomy မှာတည်ပြီးသားပဲ neuralgia ကျတော့ nerve တစ်ခုလေးကြောင့်ဖြစ်လာပါ neuropathic pain ကတော့ အား muscle pain တွေဟာ brain spinal cord polyneuropathy အကုန်လုံးကနေဖြစ်တဲ့ဟာပဲသူကြတော့ for example ပြောလိုက် trigeminal neuralgia ဆိုတစ်ခုလေးနဲ့ဖြစ်ပြီးတော့ဖြစ်တာပါဒီမှာလည်း spontaneous pain ပြင်မဲ့ automatic tap order ရဲ့သွားကလိမှာဖြစ်တာရဲ့ abnormal sensation ဆိုပြီးရှိပါတယ်spontaneous pain မှာလည်း continuous and intermittent ဒါတော့ English စာထဲမှာ intermittent ဆိုဖြည်းဖြည်းလာတာပေါ့နော်အဲ့ဒီမှာအဓိက striking features ပေါ် neuropathic pain ကတော့ကျွန်တော်ဝိုင်းလာတဲ့ allodynia နဲ့ hyperalgesia allodynia နည်းနည်းလေးထိလိုက်တဲ့ကျင်သွား hyperalgesia နည်းနည်းနားတဲ့ဟာကိုတည်တယ်ပုံနာသွားတာပေါ့နော်အဲ့ဒါနှစ်ခုက highly characteristic of neuropathic pain ပါ
abnormal sensation မှာလည်း this SCG အခုကျွန်တော်တင်ပြမယ်ဟို central post stroke pain ဆိုတော့လူစုပ်ဆွဲထားတယ်လို့ဖြစ်တာနာခံရလဲခက်တယ်တမျိုးလဲဖြစ်နေတာ this SCG ပါ paresthesia ကတော့နည်းနည်းလေးကျင်တာထုံတာလေးလောက်ပဲအဲ့ဒါကတော့ခံရတော့မခက်ပါဘူးနည်းနည်းလေးပြောင်းသွားတာလေးတခုပါဒီမှာတခု case ကမှာ stroke pain တဲ့ patients ပေါ့နော်ဒီမှာနှစ်ယောက်ချင်း stroke ဒီမှာတချို့ကြတော့လေဖြတ်တယ်ဖြတ်တဲ့ဘက်ကတအားနာပဲကျွန်တော်လည်းသူစားတကားတွေ့ဘူးတယ်နေတော့နှစ်ယောက်ပဲတွေ့ဘူးတယ်များတော့ပြင်လေဖြတ်ပါလေဆိုတော့ဘယ်လိုပုံနာမှာလဲပေါ့နော်နည်းနည်းကြပိုပြီးနေရမှာသူဟိုဘက်ကြတော့ဒီဘက်တယောက်ကတော့မနာဘူးပေါ့နော်အဲ့ဒါကြောင့် central post stroke pain ပါနော်အဲ့ဒါဘာဖြစ်လို့ဖြစ်လဲဆိုတော့ damage hypersensitivity pathway တွေပိုဖြစ်တာရယ်မြန်တားနေတဲ့ central inhibition pathway က reduce ဖြစ်သွားတာဒါတော့ due to deficiency မှာဖြစ်ပါတယ်အသက်ငယ်တွေမှာဖြစ်တယ်နောက် deep stroke တွေမှာဖြစ်တယ် thalamic stroke တွေမှာဖြစ်တယ်အမှတွေ့ပါမယ်သူရဲ့ mechanism က nosis ဘေးကနေဝင်လာတဲ့ဟာလား neuropathic နဲ့ပါတယ် nociceptive ကလာဝင်ရှုပ်တာလည်းပါတယ်နောက် endogenous energy တွေ opioid substance P တွေပါတယ် etc enkephalin endorphin တွေကြာသွားတာလည်းပါတယ်ပေါ့နော်ဒါ glial တွေထိသွားတဲ့နေရာမှာ glial ကထားကြတောင်းချမ်းပြီးတော့ pain ဖြစ်တာရယ် order sensory processing ဖြစ်နေပါအဲ့ဒါ cortical ကြတာလားဒီလေပဲအောက်မှာကျွန်တော် healthy မှာဆိုရင်တိတိလေးပဲ pain receiving area တိတိလေးပစ္စည်းတော့လေး stroke patient တာလည်းကြည်ပါတယ်ဒါကြောင့် central post stroke pain ဖြစ်နောက်တစ်ခုကြတော့ anesthesia နောက်တခြားထူးခြားတာ anesthesia dolorosa ဆိုတာ differentiating pain ပါ for example ဒီမှာနမူနာပြထားပါတယ် trigeminal neuralgia အနာလို့ကျွန်တော်ဆေးတွေတိုက်တော့မရောက်ဆိုရင်ကtrigeminal rhizotomy ဆိုပြီးတော့လုပ်လိုက်တယ်ဒါလည်းတက်တာပါတယ်ဒါပေမဲ့ကံမကောင်းဆိုတာပဲတခါလေးပို့ပြီး anesthesia dolorosa နားတယ်သူ patient ကတော့နားတယ်သွားကြည့်လိုက်ရင်တော့တိုးလိုက်တယ်ဘာမှသိမသိဘူးပေါ့နော်အဲ့ဒါသူစန့်ကျင်ပဲပေါ့ anesthesia ကဆရာဝန်ဆန်းတာဆမသိဘူးဒါပေမဲ့ patient ကတော့ပြောတာdolorosa anesthesia အဲ့ဒါဒီ differentiating pain လို့ခေါ်ဘာဖြစ်လို့ဖြစ်လဲဆိုတော့သူရဲ့ touch pain carry fiber ဘာမှမထိပဲနဲ့ touch carry fiber တခုနောက် overlapping ဖြစ်တာတခု fundal limb phenomenon နဲ့တခုပေါ့ဒါသူရဲ့ postulated theory တွေပါနောက်တစ်ခုတို့ဒီပါပဲကျွန်တော်ပြောပါတယ် spinal cord surgery လုပ်ပြီးဒီကမှာ I got burning pain but I feel numb at the same time ပေါ့အဲ့ဒါကို painful numbness ခုနကပါပဲ anesthesia dolorosa ပါဒါတော့ပြီးတော့ loss of appreciation pain ဖြစ်ပါတယ်ဘာဒီမှာပုံနဲ့ကြည့်ရင်အပေါ် media လာတယ်အပေါ် pain ကလက်ခံတဲ့ media lemniscus က thalamus ကတော့နာ dolorosa နာတယ်လို့သတ်မှတ်တယ်ဒါပေမဲ့အောက်တကယ်စမ်းကြည့်တယ်အောက်မှာထိပါချောင်းပိုင်းထိပါတဲ့ spinal cord မှာတော့ပြီး anesthesia တော့စမ်းကြည့်ကဒီနာထိတဲ့ပိုင်းကတော့ထုံတယ်ဒါပေမဲ့သွားပြီး patient ကတော့ပြောနေအပေါ်သူ brain ကလည်းဘယ်လို interpret လုပ်နေလဲဆိုနားလဲဆိုဖြစ်နေတာ dolorosa anesthesia ပေါ့နော်နောက်က stroke pain မှာအတကြီးလေးမှာ stroke ရတယ် stroke ကမှာခုနပြောတဲ့ common ဖြစ်တဲ့ pain လာပြီး central post stroke pain လာမလုံနိုင်တဲ့ frozen shoulder pain လာ somatic pain တွေပေါ့ neuropathic pain မဟုတ်ပဲနဲ့ပေါ့နော်ဒါတော့ကျွန်တော်မပြောတော့ပါဒါလူတိုင်းသိပြီးသားပါအဲ့ဒါလည်းပြောပြီးသားပါနောက်တစ်ခုက post hepatic neuralgia လူအသက်ကြီးလာရင်တော့လူငယ်နဲ့လူကြီးလူနဲ့ကွာတော့တို့ငယ်မှာအပြီးဆိုတာပါတယ်သိမနာဘူးသူကြတာတကြီးလူကြဆက်ပြီးနာပြီးကျင်ခဲ့တယ်ခုနကပြော chronic neuropathic pain ပေါ့နော်ဘာဖြစ်လို့ဒီမှာဖြစ်လဲဘာလို့ကြာကြီးဖြစ်နေရလဲတဲ့နောက်ပြောထိတာဒီမှာရေယုံကဒီနာဖြစ်တယ်သူဘေးပတ်လဲတွေလဲဘာဖြစ်လို့ဘေးပြန်နေရလဲပေါ့အဲ့ဒါကြတော့ mechanism ညတော့ neuropathic pain နဲ့ပဲသွားပါတယ်နံပါတ်1ကတော့ adopt ID ဒီထိတဲ့နေရာဘေးနာနေအတွက်ထပ်ပြီးတောင်းကျမ်းတယ်ပေါ့နော်အဲတခုတော့ဒီအထဲထဲမှာထပ်ပြီးသူတို့ချင်းဖြစ်တာပေါ့ကျွန်တော်ပြောရအောင် internet တို့ intranet ပေါ့ intranet သဘောမျိုးပေါ့ effective ဆိုတော့နော် ဒါတကူက adopt adopt ကတော့ internet သဘောမျိုးပေါ့နော်ဒါအဲ့ချင်းကြီးပြောင်းသွားတယ်နော်ဘေးရတယ်လာပြီးကူညီတာလည်းပါတယ်အဲ့ဒါ affect ဘေးကအကောင်းတဲ့ဟာတွေလာပြီး collateral sprouting နောက်ပြီး sympathetic neuron တွေလည်းလာပြီးကိုလုတ်တာလည်းပါတယ်နောက်ပြီးဘေးကပစီမတန် neuropathic နဲ့မဆိုင်တဲ့ nosy pain တို့ temperature အဲ့ဒီကလည်းလာပြီး vibration တွေအဲ့ဒီကလာပြီးကူညီပေးတာလည်းဖြစ်ပါတယ်
ဒါတော့ပြောရပါမယ်။အဲဒီမှာကျတော့ why not phenomenon ဆိုပြီးတော့ဒီမှာကြည့်လိုက်မယ်ဆိုအပေါ်မှာဆိုရင် normally ဆိုရင်3ခုလာတယ်မှာဖြာလေး3ခုရှိပါတယ်3ခုမှာ3ခုပဲသွားတယ် C5 ပါဟိုပါလက်ခံတဲ့ကလည်း3ခုပဲရှိတယ်ဒီမှာကျတော့ why not phenomenon လာတဲ့3ခု C5 ကနေဘယ်လိုလုပ်လဲပို့ပြီးတော့ဒီ why not phenomenon ကျတော့6ခုလောက်ဖြစ်သွားပြီးပိုနာသွားတာပေါ့နော်။ why not phenomenon မှာအဲ့တော့ central mechanism မှာကျတော့အများကြီးပေါ့နော် excited sensitivity အဓိကဒီ clear ဟာကြီးပါနော်ကောင်းတဲ့ excitation မကောင်းတဲ့ဟာတွေကထားကြတောင်းကြ for example sodium နဲ့ potassium calcium နဲ့ NMD တွေ substance B တွေနားတဲ့ဟာတွေကပို့ပြီးများမနာအောင်ထားပေးတဲ့ GAB တွေ monoamine တွေ opiate တွေကကြာသွားနော်အဲ့ဖြစ်တယ်ပါအဲ့တော့ neurophysiological change ပြီးတော့နောက်ပိုင်းကျတော့ဒီမှာဗာပြလဲခုနကလေးပေါ့ဘာဖြစ်လို့ကြာသွားလဲဆိုရင်မေးခွန်းပြရတာ spontaneous တော့ထားတော့တောင်းကြတယ် hyper excitability ပို့ပြီးတော့ နည်းနည်းလေးထိတာနဲ့ reduce threshold တွေဖြစ်မယ်ခဏခဏထပ်ပြီးရတယ်မပြီးတော့ prolong after discharge to increase receptive feed ဒါမှမဟုတ်နားတဲ့နေရာဘေးပတ်ပလင်မှာပို့ပြီးနားနေရတယ်အဲ့ဒါကြောင့်မလို့ spontaneous pain တွေလာပါတယ် intermittent pain တွေလာပါတယ် allodynia တို့ hyperalgesia တွေဖြစ်လာပါအဲ့ဒါ prefer mechanism မှာလည်းဒီလိုပဲဒါအပေါ် central မှာပေါ့နော် prefer ထိတဲ့နေရာမှာဖြစ်တဲ့အားတွေကထိတဲ့နေရာမှာတော့အများတော့ inflammation ကြောင့် macrophage ရလာတယ် macrophage ကနေပြီးတော့မကောင်းတဲ့အားတွေ cytokine တွေထုတ်ပိုးနာအဲ့ဒါတခု abnormal electric condition ဖြစ်ပြီးတော့ဒီ malignity ခုနကျွန်တော်ပြောခဲ့တဲ့ intranet တို့ internet တို့အချင်းချင်းဆက်တဲ့တခုနော် up regulation of various receptor တွေပြတာတခုပြီးတော့ channel တွေပြောင်းသွားတယ် sodium potassium channel တွေအဲ့ဒီပြောင်းသွားတာတကူ atopic တွေဖြစ်လာပြီး atopic pacemaker တွေဖြစ်ပြီးတော့နောက်ဆုံးညတော့ neuropathic pain ဖြစ်သွားတာပေါ့နော်။နောက်တစ်ခုက region ခုလိုက် neuropathic pain and hands ပေါ့နော်။ဒါကြီးလေးမှာ Capitanus syndrome တွေရှိတယ်။တို့ဒီပဲချော်လဲတယ်ချော်လိုက်ပဲလက်ထောက်ပဲကျိုးတယ် Colles fracture ရတယ် Colles fracture ရပြီးကမှဒီလို complex regional pain syndrome တွေရှိနေပါတယ်။အဲ့ဒါပဲလေကျွန်တော်ဘာလို့လဲဆို nerve connection study လုပ်ပါတယ်အဲ့ဒါတော့ WLD ရှိမှလုပ်ပါတယ် and CMAB တွေ normal acidity လုပ်ပါတယ်အဲ့ဒါကျွန်တော်ဟိုမှာလုပ်နေတာအဲ့ neuromedical ကမှလုပ်နေတဲ့ဒါတွေပါကောဆာဂျီယာလက်ကျိုးတယ်ထောက်တယ်နာပြီးတော့နောက်လည်းမကဘူးကလည်းရောင်ပြီးတော့ဖောင်းကားပြီးတော့red glossy skin နဲ့ sweating တွေထွက်တယ် hairs တွေနေစီဖြစ်တာအဲ့ဒါကြောင့်ခုနလေးမျိုး Capitanus syndrome လို့သွားပြီး nerve connection မလုပ်ဘဲနဲ့ bone injury ရလဲပါတယ်အဲ့မှာ osteopenia တို့ fixed joint တွေ့နေပါတယ်the complex regional pain syndrome မှာဒီမှာသူ့ရဲ့ mechanism ကကြည့်မယ်ဆိုရင် pain ရောက်တယ် pain ပြီးတော့ sympathetic ကိုသွားပြီးတော့လှုပ်တယ် sympathetic လို့ arteria dilate ဖြစ်ပြီးတော့ပိုပြီး near red glossy ဖြစ်ပြီးတော့ဖြစ်နေပါတယ် persistent pain တွေဖြစ်ပြီးတော့ tingling numbness sensation တွေ touch ဖြစ်ပြီး increased perception ဖြစ်မှာ swollen ဖြစ်လာမှာ complex regional pain syndrome ဒါလည်းခုနလေးပေါ့ခုနလေးမှာခုန nerve တွေက histology ကြည့်တဲ့အခါမှာnut တွေပဲမှာ sympathetic nut တွေလာပြီး sprouting တွေဝင်ပြီးတော့ဝင်လာပြီးတော့လှုပ်တဲ့အတွက်ပို့ပြီးတော့ရောင်လာတယ်ရဲလာတယ်ချွေးတွေထွက်လာတယ်အဲ့လိုပို့ဖြစ်လာပါတယ်။နောက်ခုနလက်ပြီးတော့ dex ပေါ့နော်အသက်ကြီးလာခုနလေးပေါ့ scientific ခါကုန်းလိုက်တယ်ညက်သွားတယ် scientific ကရှိမယ်။အသက်ကြီးရဲ့လူတွေမှာ elderly patient မှာ diabetes ကပို common ဖြစ်ပါတယ်။ diabetes ကြောင့်ပဲ diabetes immediately ဖြစ်နေတာလား scientific ကဖြစ်နေတာလားပေါ့နော်။ Hematrophy ကတော့များသောအားဖြင့်အသက်60ပိုကြီးဖြစ်တယ်ပိုကြလာရင်ပိုဖြစ်ပါတယ်တိုင်းပိန်းပြင်မယ် later muscle weakness and one leg ပြင်ပြီးဖြစ်လာ sensory loss ဖြစ်လာတယ်ဒုကြ6 polyneuropathy ဖြစ်တဲ့ jack လိုက်ရင်ကြမယ်အင်္ဂကြတော့ okay ဒါတော့ချက်ချင်းတော့မကောင်းဘူးပေါ့နော်6လတစ်နှစ်လောက်မှကောင်းပါတယ်ဒါ immune mediated vasculitis ဖြစ်ပါတယ်အဲ့ဒါမှလည်း picture မှာ sciatic နဲ့ diabetic hematrophy ကြီးတွေကမှာ sciatic ကကြောညက်တာတွေ့နေရပါမယ်။ဟိုကမှလည်းတွေ့ပါတယ် diabetic hematrophy မှာတကယ် MRI ကောင်း Tesla 1.5 Tesla 3 Tesla နဲ့ပေါင်းလိုက်ရင်အဲ့ nerve ကြီး black cebopathy ဖြစ်နေရကိုတွေ့ရပါလိမ့်။နောက်တစ်ခု EMG finding ကြီးတွေကမှာဒီ radiculopathy ဆိုတဲ့နောက်မှာကျတော့ paraspinal muscle မှာထိတယ်။ဟို plexopathy တွေဖြစ်တယ်လားခုနဘာကင်ဆာတွေဖြစ်တယ် radiation ဖြစ်တယ် plexopathy ကြတော့သွားဒီကနီတယ်သွားထားရင်ဘာမှမတွေ့ရဘူးပေါ့နော်အဲ့မှာတွေ့တဲ့ကောင်ကျတော့ဘာတွေတွေ့ရမလဲ renervation sign ကတော့ large amplitude long duration polyspike ရှိပါတယ်denervation ကြတော့ positive sharp wave နဲ့ fibrillation potential ဆိုပြီးကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်မသေးကြဘူးဆိုရင် EMG နဲ့လည်းကျွန်တော်ဆန်းလို့ရတယ်ဆိုတာတင်ပြခြင်းဖြစ်ပါတယ်
နောက်ဆုံးနောက်ဆုံးရှားတဲ့အားလေးက small fiber neuropathy in diabetes စီးကြိုကြာလာရင်တော့တက်ကြီးလူ10နှစ်လောက်ကြာလာပြီဆိုရင်သူတို့တက်ကြီးလာကြာလာပြီဆိုရင်တော့ထုံနာကျင်တာတွေပို common ဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့ငယ်တော့သင်ခဲ့တဲ့ polyneuropathy လို့သွားပြောလို့ရချင်မှရမယ်တခါကြီးလည်းမတွေ့ဘဲနဲ့ small fiber neuropathy ဆိုပြီးလာပါတယ် large fiber ကျွန်တော်ငယ်တော့ bacterium သင်ခဲ့တယ်လို့ weakness or wasting တွေ vibration တွေကြာတယ် reflex ဒါ typical polyneuropathy ရဲ့ feature ပါ small fiber ကျတော့နာယုံပဲဆန်တဲ့ကမှာ strain လက်ကောင်းတယ် reflex လက်ကောင်းတယ်ခုန EMG တွေတွားစစ်လိုက်တဲ့ nerve connection တွေnormal ပဲဘာလို့ PC nerve လေးဖြစ်နေ PC nerve လေးတွားဆန်လို့ဘာမှတွေ့မှာမဟုတ်ဘူးပေါ့ nerve connection ဒါမှမဟုတ်ဖြစ်နေပါအဲ့ဒါမှကြည့်တဲ့ကမှာတေးသေး small fiber ဒီဘက်ဆွန်လို့ကြည့်မဲ့တဲ့ thin myelinated တွေ unmyelinated တွေတွားဆန်တဲ့ကမှာဘာမှတော့တိတ်ထူးကြတာတွေ့မှာဘူး last time မှာဒါကျွန်တော်တို့ခေါ်တဲ့ nerve connection study နဲ့တွားတွေ့မှာsmall fiber neuropathy ကိုရှင်းပြရတယ်တော့ဒီမှာ nerve fiber epidermis to dermis တကယ်အရေးပြားလေးမှာပေါ့ nerve fiber in the normally 1 microscopic ကြည့်ရင်8ခုလောက်ရှိတာပေါ့မိမတွေပိုများတယ်အသက်ကြီးလာရင်ရောမယ် diabetes ရှိတယ်ပိုပြီးရောဟိုကျွန်တော်ကြည့်တဲ့ကမှာပိုပြီးတော့ small fiber လေးရောပြီးတော့နားတယ်ပေါ့နော်However, small fiber neuropathy, tingling, pains, and needles, like bending, stepping, unpleasant, electric shock, like she did. Now, trauma, paresthesia, this is the neuropathy pain time. To get to judge a large fiber neuropathy, Lenara, to Glenara, to electro, EMG, and CS Louis Baba, no meba. I'm the Banelo Amle. Intraepidermal nerve fiber density, you know, leprosy, about you split skin smear, low the gadu, and you be low abame. About a dreamland, no magic about be damaged, nerve fiber leader, Yare Bona, a small fiber, nerve fiber leader shower, and Miara or sharp your kidney by it. Dinner no small fiber epidermis. And I go at vibration perception, low time threshold the 5 in about it. That could not go back and not diabetes child vibration to the medical child. That you have a grand daddy by Matuba. Now, assessment of pain. Paying out of that, the CID let him be documentary let him be about paying out of thermometer to be do mare. The Mara, Luginus and Lugia, dementia pillar is a gamma bureau, my bureau through a communication pillar, diabetes, and Nala, Balachile, Tilandina, Dola shop Yalumia about. Then I GB one big face scale with GB Lobare. And I go elderly people in Babaji, or Minaji, Magaw, autonomic change, face, Mena Bomb by Bidale, Boria, Blubidale, Luton Lanila, Zagabura, Bolonile, Nagora, and Ninelua, Dora Palabi, Nanoaji, at DVD Downland, and Mendes changing Pina. Era, the Gilima, elderly people, demented dementia, the Marima, to pain up at the view of Tuja de Pianlemuba. I don't have painkiller. Painwala not good daily Miares will add Machi or a Facebook activity, GM guardian physiology, respiratory, a division autonomic nervous system, Povio, hyper division, Pida, GBO, and some Peluyaba. The jelly might be all me out and 9 hours or you put the pain last, some of the pain la, prejudice, Jamie DNA, Bunny Pinilla, Coco Pinilla, Shock Pilla, Dingling la, Pence and Nidella, and Jamie Quera. Damage general, Aloma and the name Quedaba, you put the pain is some of the pain. I don't know a mixed bit by mixed bit is, I mean, pure Dalibona. Dame, Teja Digi, the DNA Queva, the N4 question it. Dian land space scale and you put the pain la, some of the pain la will create a differentiating measure. Other importance as me, I yeji the Guna say, you get the border, do blood city down in level of finance loan and do a mania going la, Medega, say that Johnny la, or alcohol, the same you be a shout down la, but not lonely Arabo, you view a lower about it. The pain you veggie about the child, all aspect on. Holistic care corruption. You better pay my, you better pay by down there than go less or the blood clot in the pit, the immune jar and negative emotional jar. That's a mighty job to do, but not a good Digara, Lujima force with the Nalaji, the Pundu Legare, Ilmibio, functioning Java. A good Gaja and say good Gaman to
paying a reduction go down in Macau, wanna sleep to quality of life and the social activity relationship, around GBM, Bessia, Belauta, to when the paying a CB go cheat about the chart in a GBM, you know, research near Matondu come on. Ala Dibidaba, Ala Dibidaba. Others, I did the triangle cycle in the depression, the Babri Gabelin, the Gaba painting, the Gelosity, the balance of it, Tomare, American, the Mu Canada, the Mu Europe, you got the Mu, then leader, quality leadership. But I mean, Jamia, you know, GP Mardi Live, Tonamia. Reform of the Major, show Lami, so in a high complex issue, the Mara, primary care physician, patient, semi patient, pobima, audio, neuro, physical, psycho, rehabilitation, your interdisciplinary approach to the high complex patient in Maya. A surgical approach. Surgical approach, look at anesthesia and not blockade needed that Tomare. Now, be a surgical approach, rhizotomies are not root cheddar, cordotomies are not spinal cord, pain spine to how cheddar, better needed. Now, sympathetic blocking, deja tobu, look at needed, but complex, to be complex regional pain syndrome, don't matter. And as only if you are elderly people in my madam, it depends. Madam, the GLU and Narelo, you mean I mention we are down at Happy sick to Chole, Navia, common with that, simply postal pain, the neuralgia, the transient neuralgia, the diabetic neuropathy, common people. I'm going to do CNS, la PNS, la Mudibio, additional assessment of Obio Lubare. Now with the charity, but you do elderly quarter, body mobility, the communication problem, and the cognitive impairment heavy synabi, you know, now multi-dimensional PA. Now, I mean, saying that drug side effect is the neck common pit out. I was trying to go out this do some to a neuropathic pain, chronic pain, multi-level CNS lab, PNS lab. Do a mechanism like choke feedback, you know. Investigation like Kunal was CNS at the Musa, PNS at the Musa, many kind of pain assessment. Poor and Guna, Lugia, the kind of do Minachi, the Aricona, ENS, I need a poor different type of medication and other senior. Do you have? Just demand. Thank you very much, Professor Dawinyo, for your excellent and comprehensive talk. Now we move on to the next speaker, Prof. Kimite, who is a current professor and head of the Department of the Obstetric and Gynecology, UM1, Yangon. She chairs the social subcommittee of the Myanmar Medical Association of Obstetrical and the Gynecological Society, and also a former general secretary of the Myanmar Medical Association of Obstetrical and Gynecological Society. She gained wide-ranging working experiences in the areas of the obstetric and gynecology at the Stepping Hill Hospitals and Bassett Law District Hospital in UK. She has many research experiences and published many articles in both local and international journals. And she also has invited as speakers not only in the local but also regional and international, such as Thailand, Singapore, Japan, and Australia. Prof. Kimete they organized many successful workshops in Myanmar, including collaboration with the Korean team from the Seoul University Hospital. And her interest is in the research culture and human papilloma virus and the cervical cancer. Now, in this symposium, she will talk about the chronic pelvic pain. And shall we welcome Prof. Kimite? Yeah.
Good afternoon, ladies and gentlemen. Um, thank you for your very kind introduction for the President MSSP and the Chairman. Today, I'm just going to focus on the chronic pelvic pain, which is very much distressing for the patient as well as for the gynecologist and also for the general practitioner, I think, because today I'm found that there are many primary caregiver, the general practitioners are here. I think most of you may encounter these kind of the chronic pelvic pain, which is very much difficult to manage as a female population. Sorry. Yeah, sorry. Annidanati. That I like it. Yeah, yeah. Sorry. Yeah. Yeah, can you believe like? La. But yeah, la. Yeah. Sorry. Okay. Sorry. So what is a chronic pelvic pain? It is the intermittent or the constant pain in the lower part of the abdomen of the pelvis, at least 6 month duration, according to the RCOG guideline. But it is not not necessarily associated with menstruation or intercourse and not associated with pregnancy, but it is a multifactorial condition. It may originate in any part of the urogynecological or GI or any pelvic and musculoskeletal or nervous system. And even it may be due to the psychosomatic origin, as we mentioned, the previous speaker already mentioned that there are multifactorial condition of the pain origin. So there are many impact of the chronic pelvic pain. I would say CPP. CPP can cause the very negative impact on the woman quality of life. You can see here, there is a frequency, it's about 1 in 6 female population. So you can see the patient, for example, yesterday when I was in the clinic, there are 3 women complaining about the chronic pelvic pain, but actually they have any other no organic lesions at all. So however, these chronic pelvic pain can cause the burden on the country budget and also the workforce. For example, like 15% reported the loss of the work day and 45% decrease in their work efficiency. And also, when we're doing the laparoscopy for any pelvic disease, but 20%, 1 in 5 cases were not negative laparoscopic finding, and the 12% of the whole hysterectomy, we didn't find any pathology for the chronic pelvic pain. So, what are the causes of the chronic pelvic pain in our gynecology? So you may hear, you can also, I think you also know the endometriosis, which is very much popular, and adenomyosis as well, causing the pelvic pain, which can cause the woman, affect the negative impact on woman quality of life and sexual life, as well as the fertility. And also the fibroids and the pelvic inflammatory disease and the residual ovary syndrome and congestions and adhesions, those are very much important cause of the pelvic chronic pelvic pain. However, there are many non-gynecological causes of the pain. For example, like irritable bowel syndrome, you all know that, and inflammatory bowel disease, and then interstitial cystitis, musculoskeletal pain, and nerve entrapment, and then sexual or physical abuse and depression, anxiety. All these can cause the women presenting with the chronic pelvic pain, rather than there is no any organic underlying disease.
So this slide shows the diagnostic distribution of the gynecological case for the chronic pelvic pain. We concern only 20% of the organic lesions in those patients. So according to the world figure, UK figure, we found that 61% do not have any definite diagnosis. We don't have any diagnosis at all. So if we only contribute 20% of the cases have a disease condition, for example, like endometriosis, PID, and then irritable bowel syndrome, and because of the dense adhesions or because of the nerve entrapment in the scar tissue. So let me focus on the endometriosis and adenomyosis because these conditions are much common in our practice. So we would say the pelvic pain over the menstrual cycle related to menstrual cycle is mainly due to the endometriosis. It's a cyclical pain. And it can be only demonstrated in the laparoscopy cases. Only 40% of cases we found the endometriosis. That means laparoscopy, diagnostic laparoscopy is not necessarily performed in the chronic pelvic pain. In the past, we used the diagnostic laparoscopy a lot for the chronic pelvic pain, but at the moment we have to consider again whether she really needs a laparoscopy or not. And this is just a very small bounded bun or the tiny endometriosis, peritoneal endometriosis. In such a case, we cannot find clinical examination or transvaginal scan. We did not find such a very small type of the endometriosis. Only laparoscopy can detect the tiny lesions of the endometriosis. So we have to balance whether we need to do the investigation by the laparoscopy or not. And next one is adhesions. Adhesions can cause the pain in the women reproductive life. You see here, because of the adhesions in the bowel ductus, the back of the uterus and the bowel, and these are the adhesions. So what they say is the division of the dense adhesions is associated with the pain relief in the CPB. However, there is no evidence to support the division of the fine adhesions women with the CPB. So this is the facts we gynecologists need to take care of, whether we need to do the unnecessary adhesiotomy in such a very fine adhesion case. No. So there are two different forms of the adhesion disease. Sorry. One is you may come across in your clinic the women presenting with the much pain after oophorectomy or hysterectomy. After oophorectomy, a small amount of the ovarian tissue left behind following the oophorectomy. It can also cause the adhesions and pain. Another one is after hysterectomy, the ovary can be buried in the dense adhesions and leading to the chronic pelvic pain for more than 6 month durations. So the treatment is removal of the all ovarian tissue or using the suppressing with GnRH analog injection can relieve such a kind of the pain. So another one is the irritable bowel syndrome. I will skip this one because you may also know this is a common and chronic disorder affecting the large intestine diagnosed by Rome criteria. This is very much similar to our chronic pelvic pain due to endometriosis or adenomyosis. We have to think about this differential diagnosis when we assessing the patient. Another one is the interstitial cystitis or bladder pain syndrome. And 38% of the women presenting to the CPB has interstitial cystitis, and especially between the 40 to 60 year of age, that means before menopause. And diagnosis is made by the exclusion method, actually. And another one is the pain can be originate from musculoskeletal
musculoskeletal pain and neurological pain that the former speakers already mentioned. These pain are very much difficult to manage. So That's right. Okay. Mine was so. Yeah, Joe. Oh. which are vulnerable to the development of the chronic pelvic pain, because the childhood sexual abuse can lead to the chronic pelvic pain in the reproductive age group. And so we have to assess about the anxiety, depression, and psychological the assessment. So how to diagnose the chronic pelvic pain? The diagnosis is we can only have a 61%. We don't have a diagnosis at all. So 40% is non-organic disease lesions. Important thing is you need to take the adequate time to get the assessment of the patient and let them talk to listen to their story is very important. And then multifactorial nature of the chronic pelvic pain should be discussed from very beginning in assessing the patients. Because of the general practitioner, you may come across the chronic pelvic pain patient first, and then you refer to the gynecologist, to us, and then we refer again to the pain clinic. So when we assess the history, these are the important ones I highlight here: burden of pain and other associated problems, menstrual cycle related or not, and related to the movement or posture and the level of stress and the impact of the quality of life. You have to assess and take the history for the further management. And when we assess the examination, so examination is sometimes required to alleviate their anxiety or their phobia of the cancer or things like that. So examination and pelvic examination should be done if it is necessary. And then also need to examine the sacroiliac joint and symphysis pubic bone. The tenderness can cause the musculoskeletal origin rather than intra-abdominal origin. So these are the red flag symptoms and signs that the CRG mentioned, that the bleeding per rectum, the bowel symptoms over 50 years, the pain after menopause, and the appearance of the pelvic mass, and any suicidal idea, weight loss, and then bleeding over the 40 years of age and the postcoital bleeding. These are our danger signs of the patient with the chronic pelvic pain. We need the specialist assessments thoroughly. So what investigation should be undertaken? Firstly, you need to screen for the infection. That is very important in your general practitioner as well as because of the common infections are the chlamydia and gonorrhea infection
can cause the PID and chronic pelvic pain because the infections are the treatable cause if you give the proper management and refer it to the STI center. So the screening for infection first, and then transvaginal scan may be useful in the management of the endometriosis and adnexal mass and any hydrocephalus or the fibroids. We usually offer the transvaginal scan. What about the MRI? MRI is a less sensitivity of the detecting the endometriosis, but it is very useful in detecting the nodules in the pelvis or the adenomyoma or the rectovaginal disease. So currently it has been using a lot in our gynecology in detecting the diagnosis of the CBB. And so the next one is the the diagnostic laparoscopy, known as popular keyhole surgery, and to detect any lesions or any organic disease inside the pelvis. But it was regarded as the gold standard of the CBB in the past. And nowadays, it needs to be considered again whether she really needs the laparoscopy or not. But the patient is concerned about the endometriosis or any ovarian mass, ovarian cyst, or concern regarding the infertility. She will have a benefit after doing the laparoscopy. So what about the urinalysis and CA125? These are the I would say the easier investigation we can perform by urine test and blood test, and it will give you some clues for the diagnosis of the pelvic pain, especially CA125 to rule out the malignant ovarian pathology if there is any suspicious cases. Especially 50 years or over 50 years with the new onset of the bowel problem, we can do the CA125 to detect any malignant disease. So let me talk about the management of the CBB very shortly. So a multidisciplinary approach is important, as the CRG and CMRG, all the speaker mentioned that, and we need to get the standard multidisciplinary clinic in order to manage together, especially in our gynecology. To be honest, our gynecologists very rarely refer to the pain clinic, but right now it is the time to refer to the pain clinic because of the chronic pain can cause the depressions and anxiety and other burden on the family. So we have to improve the function, maximize the patient quality of life, and then as we said before, need to engage the patient for the self-management. And this is the algorithm. I will skip this one, is very small letter. And these are the medications for medical treatment. You all know that these are the medications for use for the chronic pelvic pain. This figure shows the non-steroidal NSAID in managing the endometriosis. You can see here superior, better effect and superior pain relief in compared to the placebo in terms of the management of endometriosis. This is another graph showing the COX-2 inhibitor. Well, we use nowadays COX-2 inhibitors are popular, and because they can maintain the sustained pain relief in dysmenorrhea until 24 hours with the OD dose. And there are none other pharmacological modality. You also know that dietary modification, physiotherapy, and acupuncture and the cognitive behavior therapy, those are all also important in the management of the CPP. So as I told before, the laparoscopic intervention, well, we need to do the laparoscopy, and this is to cut out the lunar, that means the uterosacral nerve ablations. We have to consider the laparoscopic intervention for
chronically disturbing quality of life. In such a case, we consider the laparoscopic surgery for the chronic pelvic pain cases. So let me conclude my presentation. And chronic pelvic pain is very difficult to manage. So we have to, in order to give the quality care for those patients, multidisciplinary approach is the fundamental. Everybody knows that, but we have to try to get the good standard according to the Professor Dr. Mueller, and we need to refer to the clinic and the pain clinic, and we consult with the pain physician as well. So the hormonal and sex and genetic factors also influence the pain perception, and we have to counsel thoroughly before giving the management. And ultrasound and laparoscopy also used to provide the reassurance for the negative finding. And psychological assessment is crucial in the management of the CPP, and the model of care need to meet individual needs of the woman. So this is the end of my presentation. Thank you so much for your kind attention. The patients don't really come to us because of they are in pain, but they come to us because of they are suffering a lot. Thank you so much. Không làm nữa. Là. Thank you very much, Prof. Kimiti, for your very informative and fantastic talk. And now floor is open for the question and answer session. Prof. Damian, please. Prof. Damian. Oh, we Damian time view. Be time view. Section. You are evidence speaker is Ma အရင်ဆုံးမေးတကယ်ချင်းကိုမေးမှာဆိုတော့ဟိုများသောအားဖြင့်ဟိုလူနာတွေလာတဲ့အခါမှာလေ for the junior colleagues တွေအတွက်ပါ primary ဟိုရင်းပေါ့ဟိုရင်း perianal pain ပေါ့နော် primary perianal pain တွေလာတယ်ပေါ့လူနာတော်တော်များများnight time တွေပါတယ်မှာရုပ်တရက် sudden onset ပေါ့နော် so အဲ့ဒါနဲ့ how to differentiate between the pudendal neuralgia ပေါ့နော်အဲ့ဒါဘယ်လိုခွဲမလဲဆိုတော့အဲ့ neuralgia နဲ့ chronic pelvic pain ဆိုတာတော့ကျမတို့ကတော့ pelvic pain ကိုပြောတာပေါ့အခုကတော့ငယ်ချင်းပြောတဲ့ဟာတော့ဒီchairperson ပြောတာကတော့သူက perianal pain ဆိုတော့ကျမတို့က OG ဘက်ကတတ်မှတ်လို့ရှိရင်တော့ vulvodynia လို့ခေါ်တာเนาะ vulvodynia ဆို vulvar pain နဲ့ဘယ်လိုခွဲမလဲ vulvar pain နဲ့ဘယ်လိုခွဲမလဲဆိုတဲ့အခါကျတော့ဒါကလေ perianal pain ဆိုတော့သူ့ရဲ့history ခုနပြောလို့ long history တေချာမေးမယ် in detail ပေါ့เนาะနောက်သူတခါ examination နဲ့လိုအပ်တာတွေလုပ်တကယ်တမ်းကတော့vulvar neuropathic pain တွေကျမတို့အများကြီးတွေ့ပါတယ်ဒီမှာလည်းတချို့ OG တွေရှိသူကအဲ့ vulvar တစ်ဝိုက်မှာတကယ်ကိုအနဲ့ထိုးထားလောက်နာတာတောက်လျှောက်နာဒါပေမဲ့သူက perianal တော့တိတ်ပြောလို့တော့မရှိဘူးပေါ့ကျမတို့ experience ရအဲ့ဒါဆိုတော့ vulvodynia ပေါ့ due to nerve pain neurological pain အဲ့လိုမျိုးသမီးတွေအဓိကတော့နောက်ဆုံးဟို manage လုပ်ရင်လုပ်နေတော့သူတို့က anxiety တို့ depression တို့ ਨੇ တွဲနေတာများတယ် history တေချာရွေးခါအဲ့ perianal pain ကတော့ကျမတိတ်တော့မပြောတတ်ဘူးလေ surgery နဲ့ဆိုင်မလားခုနပြောတဲ့ piles တို့ဒါမျိုးပေါ့နော် anal pain တွေနဲ့ဆိုင်မလားအဲ့လိုတော့ရှိပါတယ်အဲ့တော့နောက်ဆုံးမရတော့ဘာဖြစ်ဖြစ်တော့ pain killer ပေးရတယ်counseling and reassurance တွေပေးရတယ်တကယ်လို့အသက်နည်းနည်းကြီးလို့ menopause နာနီးလို့ရှင်တော့ထုံးစံတိုင်းဟိုပေါ့ supported တွေပေါ့နော် perimenopause မှာပေးရတဲ့ဒီအားလေးတွေ herbal medicine လေးတွေပေးတယ်အဲ့ဒါဆိုတော့သူတို့အနေနဲ့အသက်တာတော့များတယ်ဒါပေမဲ့ diagnosis ကတော့ exclusion နဲ့ပဲလှုပ်သွားတာပေါ့နော်အဲ့တော့ neuralgia တော့ဟိုတကယ်ချင်းများပြောနေ perianal neuralgia ဆိုလို့
တကယ်ချင်းအဲ့ဒါလည်းဖြည့်ပေါ့နော်နောက်တစ်ခုတစ်ခါရဲတွဲပြီးတော့မေးလိုက်မယ်ခုနကတော့ anesthesia dolorosa နဲ့ trigeminal neuralgia ပေါ့နော်အဲ့ဒါနဲ့ဘယ်လိုခွဲမလဲဆိုတာပရမလွယ်လဲရရင်ဖြေလိုက်ပြီ trigeminal neuralgia နဲ့ anesthesia dolorosa trigeminal neuralgia တော့နာနေသွားထိနေထုံတာပြူတာမရှိဘူးပေါ့နော် anesthesia dolorosa နာလဲနာတယ်သွားကြည့်လိုက်တာမလို့ရှင်းကြည့်လိုက်သိမသိဘူးပေါ့နော်အဲ့ဒါကွာပါတော့နော် anesthesia အဲ့ပရမ anesthesia ဆိုတာက patient ပြောတာ dolorosa မမိုဆရာဝန်ဆန္ဒ dolorosa patient ပြောတာ patient နဲ့ဆရာဝန်နဲ့ mix ချက်ဟိုကတော့တကယ်နာတာပဲပို့ပြီးတော့ဟိုကပိုးတော့တခါလေးလို့ဒီနေ့ကတကယ် tinted point trigeminal neuralgia သွားထိလိုက်ရင်တခါလေးtinted point သွားထိတခါလေးနည်းနည်းလေးတော့ဒီနေ့ကပိုးတော့ဖြစ်တာပါဟိုကောင်းလို့ anesthesia ဖြစ်ဖို့နေနေတာတခါလေးနည်းနည်းလေးတခါလေးနည်းနည်းပိုနာလက်ပါခုနကတခုကခက်တဲ့မျိုးဖြစ်တယ်ပါလဲဟိုvery အဲ့ဒါတော့ဒီတဲ့ nav ကလည်းလာတဲ့ဟာတခါမှတော့ come across ကျွန်တော် neuro မှာတော့လာတော့ပြလိပြတာတော့မရှိပါဘူးเนาะဖြစ်နိုင်နေကတော့ဟိုအဲ့သူ့ရဲ့ဒီ private nav ပြည်တဲ့ nav တွေ external spinal supply လုပ်တဲ့ internal spinal တွေပြည်တဲ့ nav တွေhypogastric plexus တွေအဲ့ဒီကောင်ဒီမှာ sometime problem ဖြစ်မှာပေါ့เนาะအဲ့ဒီကလည်းတခါတယောက်တော့တူပါတယ်ဒီကလေးကလည်းဒီဟိုဟာဒီပဲ radiotherapy ပေးထားတာဒီအဲ့ဒီပဲမိထားတာတို့တိတ်တော့ experience မရှိပါဘူးအဲ့ဒီနှစ်ခုအတွက်ကတော့ဗောနော်ဆရာကြီးဟိုသွားဆရာကြီးကိုပြောချင်တာကတော့အဲ့တော်တော်များများလေကျမတို့စီရောက်လာရင်သွားတွေတခြားမှမရှိတော့ဘဲနဲ့အဲ့လိုရောက်လာကြတော့ဗောနော်အဲ့ခုန anesthesia dolorosa ရော trigeminal neuralgia ရောနှစ်ခုလုံးသူတို့ကသွားမှာပဲဟိုကလည်း inferior alveolar nerve ဆိုသွားမှာပဲဟို anesthesia dolorosa ကလည်းနောက်ဟိုကလည်း trigeminal neuralgia ကလည်းအဲ့လိုပေါ့နော်အထူးသဖြင့် maxillary division နဲ့ mandibular ဆိုလို့ရှိရင်သူတို့သွားနာရဲဆိုဆရာတို့စီရောက်သွားတယ်ဆရာတို့စီအကုန်လုံးနှုတ်လိုက်ပြီးတော့တခါတလေတစ်ချောင်းမှမကြမ်းမှဒီမှာတို့စီရောက်လာတော့ပေါ့နော်အဲ့လိုမျိုးလေးရှိတဲ့အခါကျတော့အဲ့ဒါဆိုလို့ရှိရင်တော့ဒီ timely referral လိုတာပေါ့နော်ရောက်ပဲအဲ့တော့ဒီ trigeminal neuralgia ပေါ့နော်ဒီ neuralgia အတွက်ကိုပေါ့နော်treatment ပေးလိုက်တယ်ဆိုလို့ရှိရင်သူကတက်တာတော့တာပေါ့ nerve block လောက်တာပဲဖြစ်ပေါ့နော်များသောအားဖြင့် trigeminal neuralgia ဆို medical treatment နဲ့တက်တာပေါ့နော်နောက်ပိုင်းအရန်ဆိုးတဲ့အခါကျတော့မှ nerve block တွေပါလောက်တယ်ပေါ့ခုန anesthesia dolorosa ကတော့ရင်းပေါ့နော်တစ်ခါတလေကြာလို့ရှိရင်သူကဟိုရင်းပေါ့သူ surgery ကြောင့်ဖြစ်တာဟုတ်နော် surgery nerve ကိုအဲ့တော့ဖြတ်လိုက်တဲ့အခါကျတော့ဖြတ်မိတာပေါ့တစ်ခါတလေကြာလို့ရှိရင်ဒီဟိုရင်းပေါ့ဒီ tumor စေပါရင်ပေါ့ပါမှာပေါ့နော်အဲ့ trigeminal nerve ကိုဖြတ်လိုက်မိရဆိုလို့ရှိရင်အဲ့ကနေ phantom နော်phenomenon အဲ့ဒါလေးကဖြစ်ပြီးတော့ pain ဆက်ပြီးတော့ရတော့နော်အဲ့ဒါလေးပါ thank you ပါမေးပါဘူးဒီနေ့ကပြိသက်တွေအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်ဒေါက်တာကျော်ဝင်းပါဟုတ်ကဲ့ဟိုဟာလေးကျွန်တော်မအိုဂျီကိုမေးချင်တာဟုတ်ကဲ့ endometriosis တွေမှာကျွန်တော်တို့ GP တွေမှာဆိုလို့ရှိရင်ဟိုတစ်ခါကြလို့ရှိရင်အမတို့ပြောထားတဲ့အတိုင်းပေါ့နော် depo တွေပေးတာဆိုပါလေအဲ့ဒါလေးတစ်ချက်သိ I would like to know about the depo in the management of the endometriosis ပေါ့နော်အဲ့တခုဆရာကြီးတောင်းဝင်ညိုမေးချင်တာကျွန်တော်တို့ဥစ္စာပေါ့ကျွန်တော်လူကြီးလာပါတယ်အသက်80ကျော်80တွေelderly ပေါ့ elderly ပေါ့ geriatric medicine ပေါ့ဟုတ်ကဲ့အဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ caregiver ရဲ့ role တွေပေါ့နော်အဲ့တစ်ချက်သိချင်ပါ role of the caregiver in the geriatric for risk တွေပေါ့ဟုတ်ကဲ့ for risk တွေပေါ့ဟုတ်ကဲ့နော်အဲ့ဒါဒီမှာဟုတ်ပါတယ်ဆရာကြီးပြောတာမှန်ပါတယ်ဆရာကြီးကျော်ဝင် endometriosis ရဲ့ treatment ကတော့ကျွန်တော်တို့ progesterone ပေးရတာเนาะဒါကတော့ခုနကဒါကျွန်မ pain management ဖြစ်နေတော့သူ့ရဲ့ treatment ကိုကြော်သွားတာပေါ့progesterone ပေးရတယ် oral injection ပဲဖြစ်ဖြစ်နောက်ဆုံးကတော့ဆရာတို့
သိနေတဲ့ဟို loop right ပေါ့နော် loop protect ဒါလေးရလဲ higher center မှာ act လုပ်ပြီးတော့သူ့ရဲ့ခုနပြောတဲ့ဒီ ovulation ကို inhibit လုပ်ထားပြီးတော့ဒီ extend ဘယ်လိုခေါ်မလဲ progression of disease ကိုတားတာပေါ့နော်အဲ့တော့ဒါပေမဲ့လို့ကျွန်မခုနကနည်းနည်းအချိန်မြလို့ကြော်သွားတယ် endometriosis မှာဘာလဲဆိုရင်ဒီခါလေးကြာရင်ultrasound မှာ endometrioma အကြီးကြီးတွေ့ရင်တွေ့မယ်ဒါပေမဲ့ patient က no pain အဲ့ဒီခါကျ no pain ဆိုရင်ဟုတ်ရဲ့လားထက်က ultrasound တွေလွှတ်ရိုက်တော့လည်းအကြီးကြီးပဲတွေ့တယ်နော်အဲ့လိုမျိုးလည်းရှိနိုင်တယ်အဲ့တော့ပြောချင်တာ severity of the pain are not related to the severity of the disease condition ဆိုတာဆရာတို့အဲ့ဒါလေးကို message လေးပေးချင်တာတခါလေးကြာရင်ဘာမှမတွေ့ဘူးသူက cyclical pain အရမ်းနာရိုက်လိုက်တဲ့ခါ ultrasound ကြီးက 1.5 လို့ 2 cm တို့နဲ့ကျမတို့စီကိုဆရာတို့ GP တွေကလည်းခဏ refer လုပ်တယ်သို့တော်လည်းအဲ့လောက် cyst လေးတွေနဲ့တော့ကျမတို့ကဒါ surgical treatment လည်းမလုပ်တဲ့ခါကျဒီ progesterone treatment တို့ pain analgesic treatment တို့ psychotherapy တို့ဒါလေးတွေနဲ့ပဲသူ့ကိုစောင့်ကြည့်သွားတယ်ပေါ့အဲ့တော့တကယ်လို့ဒါ laparoscope များအဲ့ဒီချိန်မှာလုပ်ခဲ့လို့ရှိရင်တော့သူ့မှာ endometriosis လေးတွေတော်တော်များဟိုနေရာဒီနေရာပေါ့ peritoneum မှာလည်းရှိမယ်ဟလာဒီနောက်က posterior Douglas နဲ့ uterosacral ligament ခုနနေရာလေးတွေမှာလည်းရှိနေတာကိုတွေ့နိုင်ဆိုလိုချင်တာကတော့ဒီ severity of disease ကဟိုနဲ့မဆိုင်ဘူးအဲ့တော့ကြောင့်မို့ကျမတို့ကသူက endometriosis ကိုအတိအကျသိတယ်ခွဲလဲမခွဲချင်ဘူးဆိုကျမတို့က progesterone treatment ကိုပေးပါတယ် oral or ဒီ double ပေါ့ဒါပေမဲ့တကယ်တမ်းပေးတင်တာသူကတော့ noreltestrone တို့နောက်တစ်ခါကျတော့ဒီ dinosaur ကတော့ခုနောက်ပိုင်းမှာတိတ်မသုံးတော့เนาะ loop right injection တို့ဒါတွေပေးရနော်အကောင်းဆုံးနည်းလမ်းကတော့သူဟိုသားသမီးရသွားရင်လည်းပဲသူ progesterone action ရသွားတော့တက်တာသွားတယ်เนาะဟုတ်ကဲ့ပါကျေးဇူးပါဆရာပါဟုတ်ဆရာဟိုညမီးတယ်မှာ fall မှာပြန်ခဲ့ပါ fall ကဆရာဘာဒီ neuropathic pain ကြောင့်ပေါ်ဖြစ်တာပြောဆရာကပြောတာလား fall ရွက်တအလုံးကိုဆရာဟုတ် fall အလုံးပေါ့တခါကြလို့ရှိရင်တခါကြရင်လေအဲ့ကိပါတဲ့တတိမထားမိလို့ risk of fall ဖြစ်လာတာရေဆို it's a prevention for the risk of fall ပေါ့ဟုတ်ကဲ့fall ကတော့ဒါတော့ genetic PUI ဖြစ်သွား neuropathic fall ကကျွန်တော်ကြားလာရင်တော့ကဲကေပါကလည်း it depends on education ပေါ့သူတော်တော်ရောလာlow education လား education ပေါ့အဓိကတော့မိချင်းကိုသိရတာမျက်စိပဲလူကြည့်ကျွန်တော် fall ဖြစ်ရတဲ့အကြောင်းအရာမျက်စိမှုန်နေသလားဟိုကိုပြုတဲ့ဒါပါတော့ကျွန်တော်အိမ်ပေါ်သားပါတော့ကြည့်နေတာဒီကိုဟိုကြည့်မဲ့လူကြီးကဟိုမျက်စိမှုန်နေသလားဘာလားကြည့်ရမယ်နောက်တစ်ခုကနားတော့ဘာမှတော့မဆိုင်ဘူးနားကတော့ vestibular labrador နဲ့ center နားမကြတာရင်မကြည့်ရဘူးလှည့်လည်မယ်မိုက်ကနေမူပြီးလဲတက်တာပေါ့နားတွေမျက်စိတွေကြည့်ရပါတယ်နောက်တစ်ခုကတော့ assistant တွေကတော့ mental ပေါ့ mental ဒီပြောတာနည်းနည်းနားလည်နိုင်စွမ်းရှိမကြည့်ကျွန်တော်ဒါပါတော့ကျွန်တော်လည်းအိမ်ပေါ်လို့ထားပါတော့ကြည့်ရဆိုရင်ဒီလူကဟိုပြောတာနားလည်လားမလည်ဘူးလားအဲ့ဒါလည်းအချမ်းမြင်ပေါ့တကယ်ကတော့ကျွန်တော်ဆရာအောင်ဘက်ကကြည့်မယ် minimal test လုပ်ရတာပေါ့နော်ဒီ cognitive function ဘာလို့လဲမဆုံးဖြတ်နိုင်ဘူးဟိုဘယ်လိုတကယ်ပေါ်တော့လမ်းလျှောက်ရေးပုတ်ဆိုဘယ်နာမှာကိုဘယ်နာနေနေပါမသိဘဲနဲ့ဖတ်စီချော်လဲတယ်အဲ့ဒါလည်း mentally လည်းနည်းနည်းတော့ရေးကြည့်ပါနောက်တစ်ခုက neuro ကတော့ stroke ကတော့သိတာပါလေဒါပေမဲ့ပြဿနာ Parkinson လေးတွေ lower body Parkinson လေးမျိုး6ကထိရလေးဆိုရင်လမ်းလျှောက်တဲ့ကမှာဈေးတောက်နေတော့ okay ပေါ့ဈေးချိန်လည်းပြတော့ on off ချိန်မှာဈေးရပြတ်တော့လမ်းလျှောက်သူကခုနကတော့ရှောင်းနေသေးတာပဲငါလည်းထားရှောက်လို့ပုတ်ဆိုချော်လဲရောအဲ့ဒါကြီးရှိကြပါနော်neuro ပေါ့နော် locomotor တိရတာ back pain တို့ knee joint pain တွေအဲ့ဒါတွေကဈေးတောက်နေတော့အကောင်းနေတော့ဈေးရှင်လည်းပြောနားတဲ့ချိန်မှာထားလျှောက်လိုက်ကမနိုင်ခံနိုင်မဲနဲ့ချော်လဲကြတာရှိပါအဲ့နာအရန်နာနေတာ low back pain ရှိနေလားဒီ extended knee joint pain တွေရှိနေလားနောက်တစ်ခုက CBS ပေါ့ CBS ကနေထားလိုက်ရင် magnetic posterior hypotension တွေရှိနေလား heart ischemia တွေရှိနေလား aortic stenosis အကုန်လုံးဒါတော့ကျွန်တော်ကဟိုထားပါတော့ import ဆိုရင်ထားကြည့်တဲ့ကမှာ magnetic ဖြစ်သွားလားကြည့်လိုက်ပေါ့အဲ့ဒါတစ်ချက်ကြည့်တာပေါ့နော်အဲ့ဒါရှိမယ်နောက်တော့6တွေကြည့်တာပေါ့6မှာ foot deformity ရှိနေလား6ကြည့်ခွင်းနေလားဒါကတော့ဆရာဘက်ကကော hospital ဘက်ကနေလည်းကြည့်တာပေါ့အလွယ်ဆုံးကတော့တကယ်ကျွန်တော်လာ၄တန်းနဲ့ဒီဒါအင်ဟိုအကြီးပြုရမယ်ဆိုရင် for example သူလမ်းလျှောက်လိုက်မှာလမ်းလျှောက်လိုက်တဲ့ကကြရင်နေတို့ဒီလောက်တို့လေးကမြန်မာလေးလျှောက်တဲ့ကမှာဒီက5 feet ကိုအနည်းဆုံး20 seconds တော့အချိန်ယူနေရတယ်ဒီဘိုးကြီးတွေဘွားကြီးတွေချော်လေးကိုတော်တော်များပါတယ်နော် normally ကတော့12 second တော့လည်းပြီးရပါတော့နော်20တော့နေ့တုံးနေ့လို့သွားပြီဆိုရင်ဒါအဲ့ဘွားကြီးတွေနောက်ပါတဲ့ချာလိုက်ပေါ့နော်
ဒီကြလိုက်လဲမလိုက်ရင်လဲခုနက walking stick တွေရှိပါတယ် Zimba frame တွေဂျန်တောင်လေးတွေရှိတယ်ဒုက္ကောက်လေးတွေရှိတယ်အဲ့အလေးတွေပေးပြီးတော့နောက်ပြီးကအဓိက environment ပေါ့အဖိုးကြီးတွေဘွားကြီးတွေထားပြီးတော့ရှူရှူပေါက်ချင်တယ်ဆိုရင်မိရမိန်နေအောင်နေဒီမှာထားပြီးရှောက်လိုက်တော့ရှစ်ဆိုချော်လိုက်တာသူတို့ရဲ့ဘေးနားမှာလဲဟိုပါလေးထားပြီးပေါ့နော်and then 5 minute မီမိန်လေးထားပြီးပေါ့နော် environment has အဲ့ဒီကအင်ဘော်နေတယောက်နေနေဆိုရင်ဟာလားမီးတွေအဖိုးတွေဘွားတွေရှိတယ်ဘေးနားမှာဟိုဟာလေးကလေးတွေမီးတွေရှောက်ဆော့သူလွယ်တွေချတာဟိုရှောက်တာကစားတွေချတာထားပြီးဝင်တိုက်ချော်လဲအဲ့ဒီလေအင်ဘော်တယောက်နေနဲ့ဖယ်ရှင်းတာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့မေးကြပါဦး Pay management မှာလေ dietary management အဲ့ဒီဟာလေးသိကြလို့ဒါဘလို့ဒါဒေစာလို့ရှင် pay နေ really ရပါမယ်တော့ဟုတ်additional မပါဘူးဒါပေမဲ့ကိုတန်းဝင်းညွန့်နေနေပြောကြည့် conservative တင်ပါ dietary အဲ့တော့ကျွန်တော်လည်း experience ကိုမကိမလာဆောင်းရဆရာဦးမြင့်တော်လာပြီပြောတဲ့ထဲမှာတော့လေအဲ့လိုမျိုးပါတယ် dietary management အဲ့တော့ complementary နဲ့ပေးတဲ့သဘောမျိုးလောက်ပါပဲအတိအကျတကယ်လို့ကျမတို့ဒီမှာကျတော့ dietitian နဲ့ nutritionist တွေတူပါတယ် nutritionist ကတော့ဒီမှာနည်းနည်းနေတာပေါ့နော်နှစ်ယောက်တော့ပဲရှိရဲ dietitian တွေဆိုတဲ့တော်တော်နည်းနည်းကြီးပဲရှိကြတာပေါ့အဲ့ဒီခါကျတော့ဟိုကျန်တဲ့သူတို့က weight loss တို့ပါတော့ကျန်တဲ့ဟိုအစီချတာတို့ကျန်တဲ့ဟာတွေပေါ့နော်ဒီ NCD တွေအတွက်ကိုအကုန်လုံးလုပ်ထည့်ရပြီပဲလို့ pain အတွက်ကတော့တီးခြားဆိုပြီးတော့မရှိဘူး diet ကလေနော်အဲ့ဒီခါကတော့ကိုယ့်ဘာသာကတော့အဓိကတော့ healthy diet လို့ပဲကျမတို့အကြံပေးချင်ပါတယ်ကိုရီးယားလည်း nutritionist မဟုတ်တော့လေနော်အဲ့လောက်ပဲပြောပါတယ်နော်ကျေးဇူးပါဟယ်လိုအမတခွင့်မို့လားတခုလောက်မေးကြည့်လို့ပါအမဟိုဟာလေးလေကျွန်တော်တို့တွေအမရဲ့နေဒီမှာပေါ့နော်ကျွန်တော်တို့ရောက်ကြတယ်ပေါ့အမရဲ့ဘာကြီးတွေးကြလဲဆိုတော့ကျွေးဆိုလို့ရှိရင်အသက်တွေက OH ဖြစ်လာပြီပေါ့နော်သက်60ကျော်လောက်ဖြစ်လာပြီ DM နဲ့ရှိတယ်အမရဲ့ကျွန်တော်တို့ဘာလဲဆိုတော့ဟို frozen shoulder တွေပေါ့နော် acid capsulite တွေဖြစ်နေတယ်သူက more than 3 months ကျော်တော့သူ chronic pain နဲ့ဝင်သွားမယ်ပေါ့နော်အဲ့လိုမျိုး patient မျိုးကြတော့ DM နဲ့ရှိမယ်ဆိုတော့မှသူက secret လည်းဖြစ်နိုင်တယ်ပေါ့နော်အဲ့လိုမျိုး patient မျိုးတဲ့ကျွန်တော်တို့ကNSCD အပိုင်းဆိုရင်ဘယ်လိုမျိုးရွေးချယ်တင်လဲပေါ့နော်နောက်တစ်ခုကကျွန်တော်တို့တွေဒီ modality အပိုင်းဆိုလို့ရှိရင်ဘယ်လိုမျိုးရွေးချယ်တင် exercise အပိုင်းဆိုလည်းဘယ်လိုမျိုးရွေးချယ်တင်လဲတစ်ချက်ပြောပါတယ်ညွှန်ကြားပေးပါဦးမဟုတ်အဲ့ဒါကတော့ဟို diabetes set တွေ frozen shoulder တွေကအရင်ဖြစ်များပါတယ် the most common cases တွေပေါ့နော် epidemiology မှာလည်းသူကအဲ့ဒါတွေကတော့များတယ်နောက်တစ်ခါ old age ဖြစ်လာတဲ့အခါကျတော့နည်းနည်းပို့ပြီးတော့လှုပ်ရှားရတာကမတွက်လက်တော့ဘူးဆရာကြီးတောင်းချင်းပြောသလိုပေါ့နော် muscle တွေအကုန်လုံးကလည်း weakness ရလာတယ်နောက် weakness တွေလည်းရလာတာပေါ့နော် muscle ရဲ့ strength ကလည်းနည်းလာတဲ့အချိန်လေးပေါ့အဲ့ချိန်မှာတော့ပို့ပြီးတော့ရတတ်တယ်သူကအဲ့နဲ့အဓိကကြတာကတော့အဓိကလုပ်မယ်ဆိုလို့ရှိရင်တော့သူ့ရဲ့ pain က assessment ကိုတေချာလုပ်ရမှာပါသားနော် integrative arthritis မှာ assessment ကိုတေချာလုပ်မယ်လုပ်ပြီးတဲ့ခါကျလို့ရှိရင်သူကဘာ pain လဲပေါ့မျိုးသားပြတော့ musculoskeletal pain ကြောင့်ပဲဖြစ်တာအဲ့လိုဖြစ်တယ်ဆိုလို့ရှိရင်လည်းကျမတို့ကဒီ ratio နဲ့လဲတဲ့ pattern နဲ့သွားမလားဒီ guideline နဲ့တော့ assessment ကိုတေချာလုပ်ပြီးရင် guideline နဲ့တေချာလုပ်ပြီးမှအဲ့ guideline တန်းကိုပေးလိုက်လို့ရှိရင်ရပါတယ်အဲ့ဒါကတော့ဆေးရတဲ့အခုမှာပြင်မှာလည်းအများကြီးပဲ available ဖြစ်နေကြပြီဆိုတော့လေ musculoskeletal pain တွေကအဲ့ဒါတစ်ချက်ပေါ့နော်နောက်တစ်ချက်ကတော့သူကအဲ့လိုမလုပ်ခင်မှာ posterior care ကိုယူဆိုင်ရတယ် posterior care ဆိုတော့ဥပမာဖြင့်နည်းနည်းလေးစာပြီးတော့နာလာနေပြီနည်းနည်းကတ်နေတာပေါ့နော်မလို့ချင်အဲ့အချိန်မှာသူကဒီလိုစက်ခနဲ့လှမ်းယူလိုက်တာတော့စက်ကူလေးပဲဖြစ်ဖြစ်လှမ်းပြီးဆွဲလိုက်တာတော့မှတ်တယ်နဲ့အဲ့တော့ကတချို့4 5ဆိုတဲ့မြီးတွေပါလဲကြမှာဆိုတော့လှမ်းဆွဲလိုက်တယ်စက်ခနဲ့ဆွဲလိုက်တဲ့အချိန်မှာသူတို့ရမ်းနာသွားတယ်စပိန်ကနည်းနည်းတဲရပါတာပေါ့အဲ့လိုဟာမျိုးတွေကဖြစ်တတ်တယ်အဲ့တော့အဲ့ဒါမျိုးလေးတွေမဖြစ်ဘူးနောက်တစ်ခါဒီပစ္စည်းတွေကိုလက်ပြန်မယူဖို့လက်ပြန်နောက်ကနေပြန်ပြီးတော့ပစ်လိုက်တယ်ဆိုကျမတို့စီရုံကန်းနေပိုင်းအဲ့လိုမျိုးလှမ်းပြီးလုပ်လိုက်တဲ့ဟာတွေရှိရပေါ့နော်အဲ့ဒါမျိုးဒီကိုယ့်ရဲ့ posterior care ကိုယူဆက်ဖို့လိုတယ်နောက်တစ်ခုကတော့ဒီ frozen shoulder နဲ့ pain ရပြီဆိုလို့ရှိရင်လုံးဝအဲ့ဒီဘက်ကိုဖိမအိပ်ရအောင်ဖိအိပ်ပြီဆိုတာနဲ့အဲ့ဒီကနာပဲအဲ့တော့အဲ့မှာတချို့ဆိုလို့ရှိရင် bilateral ဖြစ်လာတတ်တယ် bilateral ဖြစ်တယ်ဆိုလို့ရှိရင်တော့ဘေးနားမှာတော့ခေါင်းအုပ်လေးတွေပဲများခတ်ထားပြီးပါလို့ပြောတယ်ဘာလို့ဆိုတော့သူတို့ဒီဘက်ဆောင်းလဲနာဘက်ဆောင်းလဲနာဆိုရင်အဲ့လိုမျိုးသူဒီအိတ်နေတဲ့အချိန်တွေမှာဆိုရင်ပိုနာတာတွေတွေ့ရတာပေါ့နော်အဲ့ဒီဘက်ကိုလှည့်လိုက်တာနဲ့တအားနာပြီးတညလုံးအိတ်မရတော့ဆိုတာဖြစ်တယ်အဲ့ကြောင့်ဒီခေါင်းနှလုံးစီတော့အဲ့လိုမျိုးပေးထားတာသူ straight care နဲ့ positioning ကိုတေချာလေးထားပေးတာနောက်တစ်ခါ exercise ပေါ့ exercise ကအရေးကြီးတဲ့အခါမှာတော့ pendulum နဲ့စတာပေါ့ pendulum ကတော့ pain free ဖြစ်တယ်ဒါပေမဲ့ဒီ movement တွေအကုန်လုပ်လို့ရတာပေါ့နော်ဒီရှေ့ကိုနည်းနည်းလေးခါကုန်းလိုက်ပြီးတော့ရှေ့နောက်တွဲတာရဲ့ဒီဘက်ကိုတွဲတာရဲ့နောက်တစ်ခါ second tension လို့သူတို့တွဲတာလေးအဲ့ဒါလေးတွေကိုအများကြီးလုပ်ပေးဖို့လိုတယ်နောက်ချက်ကကျတော့ဒီအောက်မှာ adhesion ကဒီ shoulder မှာကျတော့ posterior pouch မှာ adhesion လာဖြစ်တာ axillary posterior pouch မှာဒီ inferior pouch မှာလာလိုက်တဲ့အတွက်ကြောင့်မလို့ဒီဘက်ကိုဒီလို
ကိုယ့်ရဲ့လက်နဲ့ဒီလိုနှိုက်လိုက်ပြီးတဲ့အခါမှာသူကဖြစ်တဲ့ဟာကို massage လုပ်ပြီးဆွဲပြီးတော့ဒီလို stretching လေးလုပ်လိုက်လို့ရှိရင်လည်းအဲ့ခါဖြည်းဖြည်းချင်းတော့တက်တာတဲ့ဟာပေါ့ဒါကတော့ just posture care တွေနဲ့ကိုယ့်ရဲ့ self management တွေလုပ်နေတဲ့ဟာနောက် exercise ကတော့ခုနပြောတဲ့ pendulum ကတစ်ဆင့်တက်သွားပြီးတော့ဖြည်းဖြည်းနဲ့ဒီသူ့ရဲ့ range of motion တက်လာပြီဆိုတာနဲ့ shoulder wheel တွေပါလုပ်လို့ရတယ်အပေါ် step တွေဒါလေးနဲ့ဒီလိုတက်တဲ့ဟာလေးအမျိုးမျိုးလုပ်လို့ရတယ်နောက်တစ်ခါဒီဘက်ကဒီဒုတ်ကလေးတွေနဲ့ဒီဟိုချိန်ပြီးတဲ့ခါကျတော့မတို့ဒီလို stick လေးတွေနဲ့ဒီလို share ပြီးတော့ဒီလိုလုပ်တဲ့ခါတွေက range of motion exercise တွေပေါ့အဓိကအဲ့ဒါတွေကို gradually ဖြည်းဖြည်းတိုးပြီးတော့ပေးသွားရတယ်နောက် stretching exercise တွေကိုပေးရတယ် modality တွေနဲ့ဆိုရင်တော့you can prescribe whatever you want ပဲဘာကြောင့်လဲဆိုတော့ physiotherapist ဆိုလို့ရှိရင်ဒါတွေအကုန်သိပြီးသားတယ်နော်အဲ့တော့heat ကိုသုံးမလားဒါမှမဟုတ်လို့ရှိရင်ဟို laser ကိုသုံးမလားပေါ့နော်အခုဆို power laser တွေဆိုလို့ရှိရင် very effective အရင်နဲ့တက်တာချက်ချင်းကိုလည်းမြန်ပြောက်တဲ့ဟာမျိုးတွေပေါ့နော်ဒါတိတ်နာတယ်တိတ်ပြီးတော့ဒီ massage person ရတယ်ဆိုရင်တော့ test တွေနဲ့ပေးလိုက်လို့ရှိရင်အဆင်ပြေပါတယ်နော်မေးကြပါရှိတော့ခုနကတော့ဟိုလေဟိုလဲ dietary လေးနည်းနည်းပြောမယ်ပေါ့နော်သူ့ထဲမှာတော့ဒီ guideline တွေမှာတော့တခြားမပါဘူးเนาะဘာပေးရမလဲဆိုတော့ခုနဒေါက်တာမျိုးလာပြောသူ healthy diet ပေါ့နော်အဲ့ဒါတော့အစိမ်းရောင်ရှိတော့အသီးရွက်တွေ fiber များတဲ့ဟာတွေဒါမျိုးတွေကတော့စားရမှာပေါ့နော်ဒါပေမဲ့ elderly တွေကြားတယ်ဆိုတော့များသောအားဖြင့်ကတော့ vitamin D ပေါ့နော် vitamin D calcium အဲ့ဒါတော့လို့လေအဲ့ဒါလေเนาะဒီခုနက OG chronic pelvic pain မှာလေဒီတက်တာရယ် vitamin D နဲ့အဲ့ calcium ပေါ့နောက် vitamin E ပေါ့နော်ဆိုတော့အဲ့လိုမျိုးလေးတွေလည်းတက်တာရယ်ဆိုတော့ဒီ vitamins လေးတွေကလည်းမစိုးနောက် B12 ပေါ့နော်ဆိုတော့အဲ့ဒါတွေကလည်းဒီ neuropathic pain နဲ့အဲ့ဒါအတွက်ကိုတကယ်လို့ if there is no contraindication ဆိုလို့ရှိရင်ပေးလို့ရပါတယ် so အဲ့ဒါဆိုလို့ရှိရင်တော့ဟိုမေးစရာမရှိတော့လို့ရှိရင်တော့ conclusion ပေါ့နော် conclusion ပြောမယ်ဆိုလို့ရှိရင်if there is no more question and let me summarize the speakers talk and Siaji Umyentang highlighted the detailed patient history is critical to the effective management of the patient with the chronic pain and documentation communication and the integrated treatment plan that includes the monitoring are the imperative and application of the opioids therapy requirements careful assessment and tailored approach that recognize diversity in the patient populations with the chronic pain. And Siaji also stressed that primary care physician and nurses should be involved in the management of the pain care. And Prof. Kimula talked about the standard pain, chronic pain, the clinic, and she pointed out the pain center versus the pain clinic and the desirable characteristics for the multidisciplinary pain management center and the recommended the ideal facilities and she presented a well plan to develop the multidisciplinary pain treatment center in the Yangon General Hospital. And Professor Tawinyo also emphasized about the peculiarities of for the elderly patient with the chronic neuropathic pain, such as the drug side effects are more common in the older patient. And they need the multidisciplinary medical care, and they come with the atypical presentation, such as the falls and the confusions, and the central post-stroke pain, post-herpetic neuralgia, trigeminal neuralgia, and diabetic neuropathy pain are more common in the elderly patients. And Prof. Kimete highlighted the reflex signs and symptoms of the chronic pelvic pain, and also we have to bear in mind that about the treatable pelvic infection in the patient with the chronic pelvic pain. And Prof. Kimete also pointed out the chronic pelvic pain is not just a gynecological issue, and it needs multidisciplinary approach, and psychological assessment is also the crucial and the model of to meet the individual needs for the woman. And now it is the time to close this session.
And first of all, thank you very much to the all four speakers, Professor Siaji Umyintang and Professor Kim Yoo-la, Professor Tan Win Yoon, and Professor Kim Mei-tin for your excellent talk and also sharing your valuable experiences. And we have learned a lot from your talk. And secondly, thank you to the participants for joining this symposium and actively participating in the discussion. And last but not the least, and I'd like to thank to the Zydus Company Limited for organizing this symposium. And thank you very much. Thank you, Mama Professor Pujule, for closing remark. May I invite Mr. Gushen, Country Manager for Zydus Life Science, onto the stage for follow-up thanks. So good afternoon and Minglava. So now I am the one who is between you and the lunch, so I will not take much of the time. I would like to start by saying, first of all, thank you very much, Professor Fifile, for giving us this opportunity. Similarly, Professor Minthong, both of you were really instrumental, right, in designing this kind of a program, and we are happy as a company to always be in supporting such wonderful initiatives. I also would like to thank our wonderful speakers, Professor Kim Yoo-la, Professor Tan Win Yoon, and Professor Kim Mei-tin, right? Also, I would like to thank all the distinguished guests, those who have come and taken the time out on their personal time on Sunday. Thank you very much for almost 100 doctors, those who are attending this program basically through a hybrid model. That really speaks about the importance of this topic, pain being such a wide topic, but still there are a lot to be done, right? And I think in the morning, all the speakers were saying this is going to be a teamwork, right? Not a single specialty can take care. So we all need to do the teamwork. And most importantly, I always feel as a pharmaceutical company, we are also part of your team. Please let us know if there are some unmet needs, some molecules, right? There are a few things which we can do. And as Zydus, since we have a plant here, the plant is basically to take care of the patients of Myanmar. So anything which you require, and as a pharmaceutical company, I can promise on behalf of Zydus, we are always there to support all your requirements of patients. Thank you very, very much. And thank you very much. Thank you, Mr. Gushen, for follow-up thanks. May I invite again Mr. Gushen for giving appreciation gift to our respected chairperson and speaker. I would like to invite Professor Pujule for receiving the appreciation gift. May I invite CIG Professor Tan Win Yoon for receiving the gift. May I invite Mama Professor Kim Mei-tin for receiving the appreciation gift. May I invite Professor Mama Kim Yoo-la for receiving the appreciation gift. I would like to express my heartfelt thanks to all the professor and doctor having spread your valuable time with us today. Today's symposium is successfully conducted by all of your support. Hope you enjoy the session and thank you all. Photo session continued. Thank you.